င်တော်မြတ်ဗုဒ္ဓဤအလိုတော်ကြာကျေဇူးတော်အရှင်အရဟံတသုဖြစ်တော်မူသောမောဟဆရာတော်ဘုရားကြည်ညံတော်ကိုဥတ္တမထားပြီးဟောကြားနာကြမှာဖြစ်လေတော်ကြောင်ဆရာတော်ဘုရားကြီးရေတာတိကုံတော်မူခဲ့တော်မူလမြတ်ရာလင်္ကာဆောင်ဘုက္ခုညဉ့်ညာဖျားပြရရပ်ပပူဇော်ပြီးတရားဝဲစလိုက်ကြရအောင်
မြင့်ပေါ်မှာကြမ်းလာမြောင်းနေကြမ်းလာအတိအကျပြောလို့ရရလားဝိဉ္ဇဉ်ကိုမြင်ပြီးတော့ကြားချင်လို့ကြားဟုတ်ပြီနော်ဒီတိုင်းပဲတဲ့ပုတုစေအဖြစ်နဲ့ပြေးပါရင်ဘယ်လိုပုဂ္ဂိုလ်ပဲတည်တည်တဲ့နေစင်မှာကျွမ်းဝါပြီးတော့ငါပါကြီးပဲညာကြီးပဲပါကြီးပဲညာကြီးပဲပုဂ္ဂိုလ်ဘာကြီးပဲဟိုဘုံတော်ဘွယ်ကြီးဘယ်လောက်ပဲတတ်တတ်တတ်တည်တဲ့အချိန်ကြလို့ရှိရင်ဒါနောက်ဆုံးတည်တဲ့အချိန်ကြလို့ရှိရင်ပုတုစေအဖြစ်နဲ့တည်ရင်ကတော့ဘယံလားကပုဒ္ဓဇင်းနဲ့တည်ရင်တော့ဗာရက်လေတည်ရပါဘုရားဖျားတိတိကျကျဟောပြီးသားနော်ဖျားထက်တော့ဘယ်သူမှအသိဉာဏ်ကျွဲ့မထင်ပါဘူးဗျာဟုတ်ကလားနော်ကောင်းပြီဒါကြောင့်အရိယာအဖြစ်နဲ့တည်ရင်ကတော့နိယတကတိကောကတိမြဲတယ်အရိယာဖြစ်နဲ့တည်ရင်ဗာမြဲလေကတိမြဲတယ်ဆိုတာကနတ်ပြည်လည်းရောက်တော့ရမှာလေတည်မှဒီဘဝမှာတော့ရမှာမတည်ခဲ့ရင်တောင်မှပေါ့နော်ဒီဘဝမှာသောတာပန်မတည်ခဲ့ရင်တော့မှဒုတိယဘဝမှာသောတာပန်လည်းတည်တယ်၊နတ်ပြည်လည်းရောက်တယ်။အဲ့တော့အရိယာဖြစ်နေတည်ဖို့ဆိုလို့ရှိရင်တို့ကခန္ဓာပေါ်ပါရအောင်လို့တာ။မင်းပါဘုရား။အရိယာဖြစ်နေတည်ဖို့ဆိုလို့ရှိရင်မြတ်စွာဘုရားကဒီခန္ဓာပေါ်ကျတော့ဝိပဿနာအလုပ်လောက်กว่าဝိပဿနာအလုပ်ဘယ်လောက်လို့ဘုရားပြောတာမဟုတ်ဘူး။အိမင်းနာပန္နဉာဏ်နဲ့ငါသမ္မာနာတောဝိပဿနာဘုဒ္ဓသာသနိလက္ခဏံသောလတ္တပတိတော်နိယတဂတိကောသုလပတ္တပန္နနာမဟောတိနာမရူပပရိစ္ဆေကကျမ်းပြီးတော့ဝိတ္တတိမေတကရာတန်ယုတ်စသည်ဟာလေပါဠိတော်ကြီးတွေကမြတ်စွာဘုရားကတိုက်တွန်းတာပြီးတော့အရိယာပြည့်တဲ့သိဉာဏ်ကွာတဲ့အရင်ဆုံးကတော့အကြောင်းအကျိုးသိတဲ့ဉာဏ်လေးရအောင်လို့ဗာဉာဏ်နဲ့အကြောင်းကိုသိတဲ့ဉာဏ်ပါတာပြီးတော့ဟောပြီးလို့ပြောပြမယ်နော်နာမတိအကြောင်းအကျိုးသိတဲ့ဉာဏ်ရအောင်လို့။ဘာဉာဏ်ရအောင်လို့။အကြောင်းကိုသိတဲ့ဉာဏ်ရအောင်လို့။ဒါလည်းနမတဲ့အကြောင်းကျိုးသိတဲ့ဉာဏ်။နမတဲ့ယုတ်နာသိတဲ့ဉာဏ်။နမတဲ့ပါလေ။ယုတ်နာသိတဲ့ဉာဏ်ပါဗျာ။ဝိပဿနာအထုတ်မဲ့ဆိုဝိပဿနာအထုတ်လိုက်တာပဲ။ဒါလို့လည်းမလုပ်ပါနဲ့။အကြောင်းအကျိုးတွေယုတ်တ္တနာလို့အရင်ဆုံးသိအောင်ကျူစာလိုက်။ပြည့်တဲ့ခန္ဓာမှာဖြစ်ပြည့်နေတဲ့ဉာဏ်ဗာမြင်တဲ့ဉာဏ်လဲဖြစ်ပြည့်နေတဲ့ဉာဏ်ဉာဏ်ပညာလဲဘုံဉာဏ်ပါဗျာကြောင်းကျိုးသိတဲ့ဉာဏ်ယုတ်နာသိတဲ့ဉာဏ်ဖြစ်ပြည့်နေတဲ့ဉာဏ်ဉာဏ်ပညာလဲဘုံဉာဏ်ပါဗျာဣမိနာပန္နဉာဏ်ဤနာသမ္မာနာကတောဝိပဿနောအဲ့လိုဒီဉာဏ်လုံးဉာဏ်နဲ့ပြည့်စုံကြတော့ဝိပဿနာယောဂီဟာတဲ့လတ္တပရိထောထောက်ရပြရလဲရပါမယ်ဗုဒ္ဓအာသာသနိသာသနာဘိနာအစ်စ်လည်းဖြစ်သွားပြီမြန်မာလိုပြောရင်ခန္ဓာပေါ်ဉာဏ်ရောက်ထားတဲ့ပုဂ္ဂိုလ်ဝိပဿနာရှုထားတဲ့ပုဂ္ဂိုလ်ဖြစ်ပြမြင်ထားတဲ့ပုဂ္ဂိုလ်သစ္စာသိထားတဲ့ပုဂ္ဂိုလ်ဒီတဲ့ဟောပြောတာနော်ဗုဒ္ဓအာသာသနိတဲ့သာသနာဘိနာအစ်စ်ဖြစ်ပြီတဲ့လတ္တတာတော်တဲ့လူတိုင်းမရနိုင်တဲ့အခွင့်အရေးကိုသူရသွားပြီတဲ့လူတိုင်းမရနိုင်တဲ့အခွင့်အရေးဆိုတာကဒီခွေရကဗုဒ္ဓဘာသာတိုင်းတောင်မှရမှာမရတာကြီးကိုအဖေရသာတရားအကြောင်းသာဆောက်တာပဲဗျခန္ဓာ၅ပါးယုံနဲ့၅ပါးဖြစ်ပြတဲ့ဒုက္ခသစ္စာမသိတဲ့ဖရာတကားညာမသိတဲ့အကြောင်းတကားညာဖရာနဲ့ကပ်နေတဲ့ဂောကလူကြီးတိုင်းသိတယ်ထင်လားမထင်ပါနဲ့မသိပါဘူးအားလုံးတော့ပါလားဟမ်တော့ဂောကပဲတရားဟာတရားပဲအဲ့တော့သူကောဘကတာဖြစ်ဖြစ်နေမယ်တရားသိချင်ပါလိမ့်မယ်ဒါမျိုးတွေပေါ့နော်ဒါကြောင့်ကြောင်းကျိုးသိတဲ့ဉာဏ်ယုတ်တန်သိတဲ့ဉာဏ်ထွက်ပြမြင်တဲ့ဉာဏ်ဒီဉာဏ်လုံးဉာဏ်ဟာတဲ့လူတိုင်းမရနိုင်တဲ့အခွင့်အရေးပဲပြီးတော့လတ္တပရိထောသူကဒီဉာဏ်လုံးဉာဏ်ရတာထောက်ရတရားလည်းရသွားပြီနိယတကတိကောကတိလည်းမြဲပြီဘယ်နေရာဘယ်ပုံစံနဲ့ဘယ်လိုပဲသိသိကတိလည်းမြဲသွားပြီဇူလာတ္တပဏ္ဏနာမဟောတိအဲ့လိုဖြစ်ပြမြင်ထားတဲ့ပုဂ္ဂိုလ်ကြောင်းကျိုးသိထားတဲ့ပုဂ္ဂိုလ်ယုံနံသိထားတဲ့ပုဂ္ဂိုလ်ဖြစ်ပြမြင်ထားတဲ့ပုဂ္ဂိုလ်ဒီဉာဏ်သုံးဉာဏ်ရထားတဲ့ပုဂ္ဂိုလ်ကိုမြတ်စွာဘုရားကဇူလာတ္တပဏ္ဏပုဂ္ဂိုလ်တဲ့ဘာပုဂ္ဂိုလ်ဇူလာတ္တပဏ္ဏပုဂ္ဂိုလ်ဘာပုဂ္ဂိုလ်လဲဇူလာတ္တပဏ္ဏပုဂ္ဂိုလ်ပါဗျာအရှင်မြတ်ဇူလာတ္တပဏ္ဏမဟာတ္တပဏ္ဏဘာပါလဲဖေယသုလသောတာပန်နဲ့မဟာသောတာပန်သုလသောတာပန်ပုဂ္ဂိုလ်ဆိုတာကတော့သူဖြစ်ပြမြင်စဲမှာပဲသုလသောတာပန်ဖြစ်တာအရိယတစ်ပိုင်းပေါ့ဘယ်လိုပြောရအောင်နော်
ဖြစ်ပြက်မမြင်တဲ့အချိန်ကပုလူဖြစ်တယ်။ဖြစ်ပြက်မမြင်တဲ့အချိန်ကဘာတော့ပုလူဖြစ်ပါဗျာ။ဖြစ်ပြက်မြင်တဲ့အချိန်မှာတော့သုလာသောတာသုလာသောတာကသောတာပန်လောင်းလို့ခေါ်တယ်။သောတာပန်လောင်းဆိုတာသောတာပန်သေတိမာသေချာတဲ့ပုဂ္ဂိုလ်တီးတော့မတီးသေးဘူး။တီးမာတော့သေချာတယ်။မှငွေတော့လက်ထက်မရောက်သေးဘူး။သို့တော့ထီလက်မှတ်ပောက်တဲ့ထီလက်မှတ်ကတော့လက်ထက်ရှိတာ။အာပေးတဲ့ကောင်းစုပေါက်တယ်ပိန်9000စုပေါက်တယ်ကိုယ့်ရဲ့ဓမ္မအဲ့ဒီသီလမကတော့မရှိတာငွေသွားထွက်ရင်မကြတော့ဘူးအဲ့ဒါလိုပြောတာပေါ့နော်သုလသောရပန်ဆိုတာလေသောရပန်လာသောရပန်တီးဖို့ပဲကြံတော့တီးဖို့ရအရေးရှိနေအာလုကမှာပြည့်စုံတောင်းပြောတာဒါသောရပန်တီးဖို့ပြည့်စုံရမယ်အကြောင်းရင်းတွေကဘာလဲဆိုရင်တေချောင်းကျူးပြီးတဲ့ဉာဏ်ရုပ်နာပြီးတဲ့ဉာဏ်ဖြစ်ပြနေတဲ့ဉာဏ်ဉာဏ်မနည်းငါတရားသာခိုင်နေတာအကြောင်းကျငါသိကြလားပုဂ္ဂိုလ်ကခတ်ပေါ့ငါတရားသာခိုင်နေတာရုပ်တိမ်နဲ့ငါတကယ်ကွဲမလားပုဂ္ဂိုလ်ကခတ်ငါသူများကခိုင်ဆိုလို့ခိုင်လိုက်တာငါပြည့်ညက်ပရမငါတကယ်ကွဲမလားကခတ်ငါသူများကတိုင်လို့ခိုင်တော့ခိုင်လိုက်တာလေအရမ်းကအဖြစ်နဲ့အပြည့်ကိုငါတရားဘောကွဲမလားဒုက္ခဝေဒနာနဲ့ဒုက္ခသစ္စာငါကွဲကွဲပြပြနားလည်ပြီလားဟာတရားကခတ်တယ်သစ္စာဟုတ်မလားဟေးအဲဒါကြောင့်မလို့နာရာတိယကတော့ဒုက္ခဝေဒနာတရားမရှိဘူး။အဲ့တော့ဒုက္ခဝေဒနာနဲ့ဒုက္ခသစ္စာကိုကွက်ကွက်ပြားပြားနားလည်နိုင်တဲ့အစင်မှမရောက်သေးဘူးဆိုရင်ငါအရိယစခန်းကိုရောက်ဖို့ကလိုပါသေးတယ်လို့ကိုယ့်ကိုသုံးသပ်ရမယ်နော်။ဘာမှဒါဖြင့်တပါလုံးကကုရာကောင်းတယ်ကြီး။ဒုမာကအနည်းဆုံးဉာဏ်ပညာရောက်လို့ရမယ်လေ။ဘောင်းဉာဏ်။ပညာလည်းဘောင်းဉာဏ်ပါဗျာ။ဒီဒီဉာဏ်တို့ဉာဏ်ရအောင်သူစား။အဲ့တော့ဒီဉာဏ်တို့ဉာဏ်ရတာကိုယ့်ကိုကြတော့နိယတကတိကဂတိမြဲတယ်ဂတိမြဲတယ်ဆိုတာဘယ်ချိန်တည်တည်အစီရင်နဲ့ပဲတည်တည်ဥပိ္ပစကကံနဲ့ပဲတည်တည်ရင်းနှစ်လို့ပဲတည်တည်မိလောင်လို့ပဲတည်တည်ဟုတ်လားကြိုက်တဲ့ပုံစံနဲ့တည်တဲ့ဒီညာသုံးညာရထားတဲ့ပုဂ္ဂိုလ်ဟာအပယ်လေးပါးကနေတော့ပြီးတယ်လွတ်မြောက်နိုင်ပါလေတဘဝနှစ်ဘဝလွတ်မြောက်တယ်ဆိုပြီးဒီလည်းပဲပရိယတ်တိမှာတော့တဘဝနှစ်ဘဝလွတ်မြောက်တယ်လို့ဆိုတာမှန်နဲ့သုလသောတာပန်ဖြစ်နေတဲ့အရင်ကတဘဝနှစ်ဘဝပဲလွတ်မြောက်တယ်အဲ့ဟိုဒုတိယဘဝရောက်တဲ့ခါကျ तू ကပါတိမှလည်းမဟာသောတာပါတိမှလည်းမဟာသောတာမှတည်တဲ့အခါကျတော့အပိဓာန်လွတ်မြောက်သွားပြီဘယ်တော့မှအပယ်လေးကိုပြန်ပြီးတော့ကြားတော့ဒါဖြင့်ပုတုဇေလို့ပေခြင်းကမယမ်းပလာအချိန်မရွေးငရေပစ္စံပိတ္တအတုရကေအချိန်မရွေးပြန်ပြီးတော့ဖြစ်သွားနိုင်တယ်အရိယအစစ်မဟုတ်သေးတဲ့တန်အောင်တော်မှအရိယာလောင်းဖရာဘဝနဲ့ဖြစ်ပြက်မဲ့ကိုက်ပြီးတော့တစ္ဆာသိမြင်ပြီးသိရင်နိယတကတိကောကတိမြင်ပြီးနောက်ဆုံးဘဝခဏလေးမှာတိတ်ကုတ်ကုတ်တိုင်းလက်အထင်ကြီးချမ်းတယ်ခဏမှာခဏလေးရဲ့ဗျာဘုရားရုပ်တော့အသက်50လက်မှ၄နှစ်ကိုခဏလေးမင်းရပြန်ရလို့အောင်ကိုယ့်ကို small လေးလို့ထင်တယ်ကိုယ်က16နှစ်သားလို့နိယတကတော့ဘုရားမလန်သားတယ်ဘုံငငယ်လေးပဲအောင်မိတတာပဲဟမ်အာလုံးရက်75လောက်ကမိတ္တလာလာတယ်ဆိုတော့ယောဂီတွေကလည်းမြောက်မြောက်နေတယ်ဟဲ့ဘုံညအရင်တိုင်းပဲနော်ဆိုတော့ဒီကမြောက်တော့ပါတယ်အဲ့ဒါအရင်ကတရားနာကြတယ်ပရိသတ်တွေကဘုံကြီးပြောတယ်ဘုံမဆိုဘယ်နဲ့ခုနှစ်ပြောင်းပြောင်းတော့ဘုံညဝါပြီးလှလာအတွက်ကျွန်တော်ဘုံလူပဲနော်တဲ့ဟဲ့ယောဂီတွေကယောဂီတွေကပြောတာဟမ်ဝါလာတာကလွယ်ရင်နဲ့ဟိုလုံးကအတန်လေးပဲဆိုတော့သူတို့ကအဲ့လိုမြောက်ပြီးလေကွက်ကွက်ဟုတ်တယ်ငငယ်လေးတဲ့နော်ဟဲ့ငငယ်လေးတဲ့နော်အဲ့လိုနဲ့ကခေါင်းနှောက်ဝင်သွားတယ်ငါငယ်သေးတယ်နော်ငယ်သေးတယ်နော်ဒါကြောင့်ဆုံးလို့ချင်တာကလေတက်တန်းတစ်ခုမှာရုပ်တူရေ85နှစ်တက်တန်းဆိုတာလေခဏလေးရဲ့ဟုတ်လားရေတို့လောကီအာယုကံကုန်နဲ့ဘွယ်လူရလူဂုံကုနေနဲ့သူများအထင်ကြီးခံဘလောက်နေရမှာမလို့တော့ဟမ်အဲ့ဒါလေးကဂုံကုဂုံပြိုင်နေနဲ့နင်ပါလဲငါပါလဲဟာပြောနေစွန်းနေဝိပါနေပုခတ်နေတိုက်ခိုက်နေလိုက်ကြတာများတတဲလုံးမတည်တော့တဲ့အတိုင်းဘာလို့ညတခါကျသူတို့တိုက်ခိုက်အောင်ဖြစ်နေကြပြတော့ဝင်မှပိုင်းကြပြောလို့အတိုက်ခံနေလုံးနဲ့ကြားပြတော့အေးအတိုက်ခံလွတ်ပါစေကွာလွတ်ပါစေလွတ်ပါစေဘာလို့နွားပွားရွာရင်တို့ကသူတို့ဂျိုးပဲခွေလို့ရှိတော့တာပြောမှမရတော့တဲ့ကိစ္စဘူးဗျဟမ်ခွေးကွာဖြစ်သွားရင်လည်းကတ်ရုံမရှိတော့ဘူးသူကဝေပန်လို့မရတော့ဘူးတယောက်တော့ပြောလို့ပြစ်တင်ပါ냐ပြောလို့မရတော့ဘူးအဲ့တော့သူတို့မှပြောဆိုဆရာဆိုလို့လူဘဝလေးရှိလို့ပြောရတာပြောပါစေစုံမလို့မရဘူးလို့ပြစ်ထားတယ်ဟုတ်ပါလားရေအဲ့တရိသားပြကွက်နှစ်ခုလဲဟမ်ဟိုလူမကျင်တဲ့ဝေပန်းလိုက်ဒီလူမကျင်တဲ့တိုက်ခိုက်လိုက်တိုက်ခိုက်ရင်ဝေပန်းရင်ဝုန်းတိုက်ပွန့်သွားပဲလို့မကြအဲ့တော့လူကဘာသာလွတ်တာလဲလို့ဝေကြည့်လို့ရှိရင်ဝေကြည့်နော်
每拉下山那边不对，他的麻将就来了，说单位干娘们把人培养啥呢？把的。单位干娘把培养啥呢？你单位干娘们把把人培养过，好光路交完了呢，阿路交完了呢，谁要八路交完了呢？啊，如果小米人哦，某公司话有给你交完了，别个有给你弄。哎，这个人家要不要把这个培养过来？啊，你呀，都得看路的，叫你啊，边上的路的，啊，都来给大家讲，你老母，大家有给你的，我都，没听大家有给你，有不有？大家有给你的，我都有给有给你，没听来有给，咱就喝个来，慢慢拿领他，慢慢拿领，别讲你，他们一说阿龙说了嘛，到位干呢，没白，阿没下，大家下来什么心啊？แต่แค่ตัววิญญาณยังการทายน์ดอกเอริคุณนาติดโลกันในอเปรีบากาแต่แค่ยุยยุชนชองแต่แค่น้ำยังดูเด็กศิษย์นักยึดทายน์ที่อเลปมาดูก็ยุติใจอเลนเนี่ยทายน์ดอกจูซามาโอแต่เราตัววิญญาณมาไปมาได้หรือแต่ยังไม่ใช่แต่ยังใช่เรื่องขมาเลยตัววิญญาณก็ยังการทายน์ที่ยังใช่ละตัววิญญาณมาไปအပြောအပြက်တင်နဲ့အပြောလုံးပြီးအပြက်ဘက်ကိုလိုက်သွားတတ်တယ်ဟုတ်မလားကြီးနားပြီးတဲ့အခါကျတော့သူများလူတာတဏ္ဏပြိတာတဏ္ဏစားတော့ပြီးတော့မှပုတ်ပြက်ပြက်ကြီးနေလိုက်လို့ရှိရင်ကိုယ်မှာကခန္ဓာနဲ့ကြီးဆက်ရတတ်တယ်ဒါကြောင့်ဘယ်အလုပ်ကိုလုပ်လို့လေးလေးနက်နက်လေးထားပြီးအလုပ်လုပ်ကြအောင်မလုပ်လားလို့လားဟုတ်ပါတယ်ဒါကြောင့်တန်ခါကုံတော့ကိုယ်ဘာမှာတာမိစိတ်ပฏิပန္နာကုံဆိုရှိတယ်တာမိစိတ်ပฏิပန္နာယုတ်တေတမှုပြတ်ထက်အောင်ချင်းပြီးကျင်စေပြည့်တော်အရိယာသံဃာရှိပါပေါ့မရကမြန်မာလူပြန်ရရင်ကိုလုံနေတဲ့အလုပ်ကိုကတရားစကားဝင်ယောဂီဆိုယောဂီကယောဂီနဲ့တူအောင်နေရတယ်။ကိုကဝိပဿနာအားထုတ်တဲ့တရားစကားဝင်တဲ့ဆိုသူခိုင်းတဲ့အတိုင်းကိုတိတိကျကျလေးလေးနက်နက်လိုက်နာจิตသုံးပွားများအားထုတ်မလို့လား။ဟုတ်ပါရဲ့။ဒါကိုအလုပ်ကိုကိုဘာလုပ်ရမလဲ။လေးစားတာ။ကိုအလုပ်ကိုဘာလုပ်ရမလဲ။လေးစား။ဒါကြောင့်အတ္တဒိဋ္ဌိမိမိကိုယ်ကိုအကြည့်မှုထားရပါလေ။ကိုကိုကိုအရင်လေးစားပါလို့ပြောတာနော်။လောကဒိဋ္ဌိပဝင်းခြင်းကိုလည်းလေးစားရတယ်လူရှင်လူမတွေဟောအခုလိုတရားစကားမဥဒ္ဒံကျင့်မပေးတဲ့ပုဂ္ဂိုလ်တွေဟာအဝိရဒိဋ္ဌိကြားပူဇော်ပေးတဲ့ဆရာတော်ကမောင်နေစတရားတွေမှာနော်ဘေရိတာဘေဒါနဗမာပဲစခန်းဝင်ဝင်ကိုကိုကိုလည်းလေးစားရမယ်ကိုကိုဒီတရားတရားနဲ့ရအကျိုးဆောင်တဲ့ဆရာတော်ကမောင်အားလုံးပုံမှာလည်းမလုပ်ရမလဲလေးစားရမယ်အဲ့ဒါလောကဒိဋ္ဌိတဲ့နောက်ကြတော့ဓမ္မာဓိပတိအဓိကတော့ငါဖြစ်ပြမမြင်အောင်ကြိုးစားမယ်ရုပ်နာမတိတိအောင်ကြိုးစားမယ်ကြောင်းကျိုးနားမလဲနားလဲအောင်ငါကြိုးစားမယ်ဆိုတော့တရားကိုသာလင်အကြည့်မူထားပြီးတော့ဘာလုပ်ရမလဲကြိုးစားရအောင်အဓိပတိမနမလဲဘောနာတေအတ္တာဓိပတိမိမိကိုယ်ကိုအကြည့်မူထားပါကိုယ့်ကိုယ်လေးစားပါနမနဲ့လောကဓိပတိပတ်ဝန်းကျင်ကိုလေးစားပါနမတော့ဓမ္မာဓိပတိကိုအားထုတ်နေတဲ့ကိုတရားကိုကိုလေးစားပါအဓိပတိတရားကတပါးလဲဘုရားဘုရားဒါကြောင့်မလို့သူတော်ကောင်းတို့ဘုံတို့ဝိပဿနာအားထုတ်တယ်ဆိုတာကဘယ်နယ်ကနေဘယ်နယ်ကိုတက်လန့်တော့ပြန်ရပါဦးကုသိဉာဏ်ကိုပြန်ရပါဒါလို့ကုသိဉာဏ်ကနေအရိယာမျိုးကိုတက်လန့်တဲ့အလုံးလုံးတက်လန့်မဲ့ရင်ကုသိဉာဏ်ဖြစ်တဲ့တရားရင်ကတိမမြဲတော့အရိယာဖြစ်တဲ့တရားရင်အရာကိုရှင်းရှင်းလေးပြောရင်ယောဂရဘုရားအချိန်တိုင်းမသိဘဲနဲ့မှာသိမှာလားသိပါဘူးဗျာဒီဘက်ကသိပြီးတွေးပြချင်လားမသိပါဘူးဗျာတချို့ကမဖြေဘူးစဉ်းစားနေတာဖြစ်ရကောင်းမှာမဖြစ်ရကောင်းမှာဟေးဒီဘက်ကသိပြီးတွေးပြချင်လားဟဲ့သိပါဘူးဗျာမသိချင်ခန္ဓာတော့ဘာရအောင်လို့ခင်ဗျားကကိုယ်မေးလိုက်ကိုယ်ဝင်လင်းလင်းသာပြောလိုက်နင်ဘာလို့တရားအရတော့ငါသိရင်တွေးပြချင်လို့ဘုရားကပြောလိုက်တော့ဘာမှရှင်းရှင်းမဲ့လားဒဲ့လဲအဲ့ဒါဟုတ်လားဟဲ့ဘာလို့တရားအားထုတ်တာလဲငါတေးဘူးမဖြစ်ချင်လို့ဘုရားကဒဲ့တာပြောလိုက်အဲ့ကြပြန်မေးလိုက်ပါနင်ကတရားအားထုတ်ဘူးလားဘာပြန်မေးဘာကိုမေးဖြစ်ချင်လို့ခေါ်လဲ तू မေးတဲ့စကားကိုသူပြန်မေးလိုက်တာပဲ तू ကကိုယ်မေးလာတယ်နင်ဘာလို့တရားအားထုတ်တာငါဘူးမဖြစ်ချင်လို့ကိုပြေးမေးလိုက်ဒီသူပြန်မေးဘာနင်ကတရားအားထုတ်ပြီလားပြန်မေးဘာအဲ့ဒါလက်ထွက်သွားမှာပဲဟဲ့လားဒါကြောင့်မလို့ဒါဒါရှင်းရှင်းလေးပဲဒါပြင်သူတော်ကောင်းတို့ဘုံတော်အချိန်တိုင်းမသိဘဲမှာသိမှာသိပါပါအက
ေလေးအပယ်လေးကိုရောက်ချစ်တယ်လားဟဲ့ဒါအပယ်လေးကမရောက်ချစ်ခန္ဓာပေါ်ဘာရောက်လို့ကလဲဒါကတည်းပုထုဇဉ်နဲ့ကနေအရိယာနဲ့ကိုတလန်းတယ်ဆိုတော့တို့အရိယာကဘယ်နှမျိုးလဲ၄မျိုးပါဘယ်လိုအရိယာဘယ်နှမျိုးလဲ၄မျိုးပါဒါလေးအရိယာ၄မျိုးမှာအရင်ဆုံးယောဂိတို့ပုံစံဖြစ်ရမယ့်အရိယာဘာအရိယာဘာလဲကျန်ရတဲ့ဘာအရိယာဘာလဲဘာအရိယာဖြစ်ခြင်းဘယ်သူနဲ့ဘယ်သူကိုဖြိုးရမယ်ဘယ်နည်းဝိသေသစာကိုဖြုတ်ချင်ရင်နဲ့မြတ်စွာဘုရားကကိုယ်စိတ်ကိုရှုတဲ့ပြောပါလေဟဲ့ကိုယ်စိတ်ကိုရှုပါဘာဒီပါလေလေကိုယ်စိတ်ကိုရှုပါဘုရားရှင်တို့ကဘုရားရဲ့တိက္ခာဝကံမြတ်တဲ့အရှင်သာရိပုတ္တရာယိုကတိတိကျကျပြောတယ်သူများစိတ်အကဲခါရတာဟုတ်ပါရှင်မဟုတ်ပါရှင်တဲ့ကိုယ်စိတ်ကိုကိုယ်အကဲခါတဲ့တောတာကမြန်မြန်ပြီးခြင်းရင်ဘသူစိတ်ဘသူရှုရမလဲကိုယ်စိတ်ကိုရှုပါအဲ့ဒါစိတ်တံဥပဒနာရှိပွားနေတဲ့ရှိပေါ်ပြောပါတော့နော်စိတ်ကိုရှုတဲ့ဘာဖြစ်လို့လဲဆိုတော့ဒိဋ္ဌိတိစိတ်မှာကတ္တာအများဆုံးဒိဋ္ဌိတိစိတ်မှာကတ္တာအများဆုံးပါ။ဒါပြဒိဋ္ဌိတိစိတ်မှာကတ္တာအများဆုံးပါ။အဲ့ဒါဒိဋ္ဌိကလည်းဘာကြောင့်ဖြစ်တာလဲလို့မေးရင်ကိုယ်တန်တန်ပေါ်တဲ့စိတ်ကိုမသိလို့ဒိဋ္ဌိကဘာကြောင့်ဖြစ်ရတာလဲကိုယ်တန်တန်ပေါ်တဲ့စိတ်ကံကြောင့်လည်းဒိဋ္ဌိဘာကြောင့်ဖြစ်ရတာလဲကိုယ်တဏ္ဍာပေါ်တဲ့စိတ်ကိုမသိလို့ပါဗျာအဲ့တော့ကိုယ်တဏ္ဍာပေါ်တဲ့စိတ်ကိုစိတ်ကိုစိတ်မှန်းမှမသိရင်ဘာဖြစ်မှာလဲဒိဋ္ဌိဖြစ်မှာစိတ်ကိုစိတ်မှန်းမှမသိရင်ဘာဖြစ်မလဲဒိဋ္ဌိဖြစ်မှာဒိဋ္ဌိဖြစ်မှာအဲ့တော့ဒိဋ္ဌိဖြစ်လို့ဒိဋ္ဌိတန်လန်းနဲ့များဆိုယောဂိတို့ရေဒါကြောင့်ဒိဋ္ဌိနန္နာပြုတ်ချင်ရင်ဘသူစိတ်ဘသူရှုရမလဲကိုယ်စိတ်ကိုရှုရမှာပါဗျာအဲ့တော့ကိုယ်စိတ်ကိုရှုရမယ်အဲ့တော့စိတ်ကိုရှုနိုင်တဲ့အတွက်ကြောင့်မလို့မိမိစိတ်ကိုမိမိရှုနိုင်တဲ့အတွက်ရနိုင်တဲ့အကျိုးတရားက၅ပါးရှိတယ်။ဟာစိတ်ကိုဘာကြောင့်ရှုတာလဲ။ဒါလည်းအရေးကြီးတယ်ပေါ့နော်။ဟိုဘယ်လုံးလုံးလုံးတရားကိုသိချာနာကြည့်ပါ။တရားကိုတိုင်းတရားကိုတိုင်းမှာအကြောင်းအကျိုးတွေအများဟန်ပြောပြတယ်။ဘာဖြစ်လို့ဝိပဿနာအားထုတ်တာလဲ။အရိယာပြင်ချင်လို့။ဘာဖြစ်လို့အရိယာပြင်ချင်တာလဲ။ဂတိဉာဏ်ကိုသိအပယ်လေးကိုမချအကျိုးလို့ဒါရှိကြပြီနော်။ဒါဖြင့်သောတာပန်တည်ခြင်းနဲ့အရိယာပြည့်ခြင်းနဲ့ဆိုရင်ဘုရင်ရေဖြုတ်မလဲ။ဒိဋ္ဌိရေဖြုတ်။ဒိဋ္ဌိပြုတ်ခြင်းနဲ့ဆိုဘုသူစိတ်ဘုသူရှုမလဲ။ဘုရားကဘုရားဟုတ်တယ်ကအစင်တိုင်းမယ်။အဲ့တော့ကိုယ်စိတ်ကိုရှုနိုင်ရှိဘာအကျိုးများလဲ။ကိုယ်စိတ်ကိုရှုနိုင်လို့ရှိရရှိနိုင်တဲ့အကျိုးတရားက၅ပါး။ရရှိနိုင်တဲ့အကျိုးတရားက၅ပါး။၅ပါးပါဗျာ။အဲ့ဒါကိုမြတ်စွာဘုရားကဟုတ်တတ်လောကဓမ္မေစိတ်တံယတနာကမတိအာတောကဝိရဇကိမံဧတံမင်္ဂလာအမုတ်တမံဒါယုတ်လူအားလုံးမင်္ဂလာကမှာရတာလေနော်အဲ့တော့ဟောတချို့လည်းအလုံးမရတော့မှကြာမှုနာပါရှိတာပဲဟုတ်တတ်လောကဓမ္မေစိတ်တံယတနာကမတိအာတောကဝိရဇကိမံဧတံမင်္ဂလာမုတ်တမံဟုတ်တတ်လောကဓမ္မေမိမိစိတ်ကိုမိမိရှုနိုင်တဲ့ပုဂ္ဂိုလ်သည်လောကဓာတ်ကိုသိခနိုင်တယ်။နံပါတ်၁ဘာဝသိခတယ်။လောကဓာတ်ကိုသိခနိုင်ပါဗျာ။ပြန်ပြောဘာဝသိခတယ်။လောကဓာတ်ကိုသိခနိုင်ပါဗျာ။ဒါကြောင့်ကိုယ်တကယ်တရားကိမ့်တယ်မကိမ့်ဘူး။သိခြင်းအဲ့လိုလောကဓာတ်နဲ့တိုက်လာတဲ့အခါမှာလောကဓာတ်နဲ့တိုက်မှာမဟုတ်ပါနဲ့တိုက်မှာ။အဲ့ဒါကြောင့်တော့ရုပ်တော်ကိုလို့ဘုရားရှိခိုးတဲ့အခါမှာဩဃာတဩဃာတရှိဖို့ပါဣဖေယရှိခိုးရတဲ့ကာမကုသကစေတနာတို့ကအပယ်လေးပါကတ္တမယံပြေရှိပါယံတို့ငါဘဝိပတ္တိတရားလေးပါယတနာတရားငါပါအစချစ်ဒီအပြင်ဩဃာတကတော့ကျိုးတယ်မှာမပေါလားပါပါပါအဲ့ဒီမှာပါတဲ့လေယတနာတရားဘယ်နှပါယတနာတရားယတနာကပျက်စီးတာယတနာကဘာလဲပျက်စီးတာပါဗျာပျက်စီးတာအဲ့တော့ယတနာပြည့်စုံတဲ့ဆိုတာဒါနံပါတ်1ညာတိယတနာညာတိယတနာဆိုတာဆွေမျိုးတွေပြည့်စုံတာဆွေမျိုးတွေတည်တာပါဗျာဖေဖေတည်တယ်မမီတည်တယ်ကိုကိုတည်တယ်မမတည်တယ်ကိုဆွေမျိုးတွေတည်တဲ့အခါမှာတုံကြီးပြာရာခတ်မိညောယူတော့စသည်အပြင်ဘလောက်တရားထိုင်နိုင်ပါလဲပြောပြောဘလောက်တရားစကားနေဦးမှာလဲပြောပြောဘယ်နှစ်တရားအထုတ်ခဲ့ပါလဲဘယ်လိုပဲပြောပြောအဲ့ဒီလိုညာတိယတနာဘေးနဲ့တွေ့လာတဲ့အခါမှာအဲ့ဒီပုဂ္ဂိုလ်ကိုအကဲခတ်တုံနေသလားခနေသလား
အတင်းအရမယုတ်ဖိတ်နိုင်တဲ့မြောင်ငိုကြီးချမတက်နေကလားမွေးကလားမျောသွားကလားဟိုငိုတိုင်းလည်းပဲသွားတော့ဘုံဝေမမိစင်တယ်လေဘာလို့ဆိုတော့ဟိုဝိတာကမြေ900ရှိတယ်ဝိတာကကျောင်းမှာရ9နှစ်သမီးနဲ့သွားတာကြည်တာပဲအဲ့တော့မြေ900ရှိတယ်16နှစ်သမီးမှာပုံနောက်ဝိရဏနဲ့အိမ်အောင်ကြနတ်သားပြည်ရဏလေးထုံကနောက်တော့မြေရဏလေးထုံကမြေ900ရဲ့မှာအဲ့ဒီမြေလေးတစ်ယောက်သုတသိကြဟမ်ခါရဝိတာခကျူကျူပါမူတာလေဘုရင်ဘာဖြစ်လို့လဲဆိုတော့သောတာပန်ကဒိဋ္ဌိတာပြီးတာဖြစ်တာသောတာမပယ်သေးဘူးဘောနာမပယ်သေးရင်သောတာတောကတိဟောစတိသောတာမပယ်သေးရင်တောကမလာဘူးလားမပါဘူးပရိဒီဝငိုကြွေးမှုမလာဘူးလားမပါဘူးဘာမှလဲဟာသောတာပန်ကတော့ငိုတာမလုပ်ပါနဲ့သောတာပန်ကတော့ဖိလိုက်လိုက်တာညာမဝေပါမိပါစေနဲ့အမလေးဝိသကာခုနပြောလို့ခုနှစ်နှစ်ပြည့်ရသွားတာပါမြည်တယ်လေ16နှစ်တပြည့်မှာပုံနောက်ရနေနဲ့ခင်အောင်ကြာတယ်မြေးရည်နဲ့ရှင်ပြီးတော့ထိုင်နေတယ်အသက်80ကျော်ဘုသိမြေးရည်နဲ့ရှင်ပြီးထိုင်နေတယ်ဘယ်ဟာဝိသကာမသိရဘူးကဲမပြင်းလို့လားပြင်းထားလို့လားပြင်းထားလို့ပါမနှုတ်လို့လားနှုတ်လို့လားနှုတ်လို့ပါနှုတ်လဲနှုတ်တယ်ပြင်းလဲပြင်းတယ်လိမ့်လဲလိမ့်တယ်ဝတ်လဲဝတ်တယ်ချဲလဲချဲတယ်ညာတရားကတော့ဝုချင်းစားချင်နေမရှိတော့အယူတာအားဆိုင်ဘူးချက်ပြုံးအဲ့ဒီပေါ်ကြောင့်ကြောင့်ဂျူးတူးတွေသူများနာမည်ပေးလို့သွားရမှတီးလို့ပြောလိုက်တယ်ကွာအဲ့ဒီကြောင့်တော့မနေလို့ပါလားမကြောင်တော့လားကွာမစားချင်တာလို့မတောက်ချင်တာလို့မပြောချင်တာလို့မရောက်ချင်တာလို့မဝဲချင်တာလို့တော့တတ်တာမှအဲ့လိုမဟုတ်ဘူးအဲ့ဒါထုံးတာမရှိဘူးအဲ့ဒါပါတော့အဲ့ဒါစိုက်ကိုပဲသွားတာအမှန်တာအဲ့ဒါသူရဲ့စိတ်ကသူကခံရရတကယ်အရိယအစစ်ကအဲ့လိုမဟုတ်ကိလေသာပယ်တတ်နိုင်တာပဲရှိတယ်သူလိုကုလိုပဲအာရလောဘရလားမှန်လားဘောဓသာဝင်သွားတာလည်းပဲဘောဓမပြူလားဖြစ်တယ်ဘာကွာလဲဖြစ်ချောလို့ပဲဘာကွာလဲဖြစ်ချောလို့ပါလေဘောဓဖြစ်ရင်ဖြစ်မှန်းသိတယ်ဘောကဖြစ်ရင်ဖြစ်မှန်းသိတယ်မဝိသကာကြီးပြတ်ချမအောင်လို့တယ်မြတ်စွာဘုရားကတတိလေးပြတယ်ချစ်ချစ်ရပါကိုယ်တက်နေတာလို့ချက်နေချိန်မိုင်းချိုးရတာမရှိဘူး။အဲ့လိုတော့ပါရလား။ဘယ်နာကြောင့်လို့သိကြမှာလဲ။အဲမလေးတော့တော့မှမလေးတော့တရားစကားဝင်လိုက်ပြတိုက်နေလိုက်။မဝေမမနဲ့မဖြစ်တယ်မှာလည်း။တော်တော်လေးရည်လေးမှာမှာဘာဖြစ်လဲလူရိုသေးရှိရိုးတွေဝေ့ရတာ။ဟုတ်တယ်မလား။အဲ့ကြောင့်တို့အမများတို့ညီမများလိမ့်တာလေ။ဒါမျိုးကြရတနာဆိုလို့သိသဘောကျအောင်ပဲ။နော်။အဲ့လိမ့်တာလေ။ဒါလည်းလူရိုသေးရှိရိုသေးပြတော့ဒီခေတ်ယောက်ျားတွေတွေ့တာမှန်တယ်။ဟောဒီလောက်လေးတွေတော့ဖိလိပ်ပြင်းစင်မောမှန်ထားတာမှဟဲ့တွေ့တာမှလို့မပြောချင်ဘူးနော်။ကောင်းပါပြီ။ဒါဖြင့်စာရိတ္တတွေကလည်းဒီလောက်ပြည့်စည်နေတဲ့ခေတ်တော့တော်တော်ကိုထိမ့်နိုင်မှတော်လာကြမှာ။ကဲကောင်းပြီထားလိုက်တော့အဲ့တော့လောကရန်ကိုဘာလို့ ਆ မလဲ။ဒီခံနိုင်တဲ့ကိုယ်စိတ်ကိုတကယ်နိုင်အောင်ဆုနိုင်တဲ့ပုဂ္ဂိုလ်ကြီးတဲ့။ဒီညာတိတ္တနာဘာဝေဒနာလဲ။ညာတိတ္တနာဆွေမျိုးတွေပျက်စီးတဲ့ဘေးသားတွေလို့သမီးတွေလို့လင်းတွေလို့မယားတွေလို့ဘာသူတွေတွေပြေတယ်ဆိုတော့တိတိငယ်ငယ်အေးချမ်းချမ်းအမြဲကြားလိုက်ကြားလိုက်မှာပဲဟုတ်လားဒါမဲ့ခဏပဲဖြစ်ချောရှေးမနေဘူးအလုတ်ပြက်ခံမနေဘူးအစားအသောက်ပြက်မခံဘူးဒါကိုပြောတာဗျာဘုန်းကြီးကသဘောပေါက်ရဲ့လားမငုံဘူးလို့ပြောတာမဟုတ်ဘူးဒေါသမပယ်နိုင်ဘူးမှာပဲအားလုံးတော့ပါပြီနော်အဲ့ဒါကြောင့်မလို့ညာတိပြက်ကနာနမနဲ့ပါလေဘောကဘောကပြက်ကနာစီဝါဥစ္စာပျက်စီးတဲ့ဘေးအဲ့တော့စီဝါဥစ္စာတွေပျက်စီးလာပြီစီဝါဥစ္စာတွေပျက်စီးသွားပြီဆိုရင်ပချို့များဆိုရင်စိုက်ကိုကိုကိုတေချောင်းချက်တယ်အဲ့အာရည်နဲ့ကုန်းကြက်တရာဘွားကုန်းကြက်လည်းကားတိုက်တမ်းပဲကိုကိုတရနဲ့ချင်းတိကြတတ်လိုက်တာလေအာအစိတ်တော့တိတ်လိုက်တာလေအဲ့ဒါပါလေဘောကပြက်ကနာအာနိုင်ငံခြားမှာခဏခဏဖြစ်တာလေဘောရနိုင်ငံကလာတဲ့အခါမှာဒရိုင်းတွေဆိုလို့မှိုင်းတွေကားတာဘာလို့ကားတာခုံခုံချလို့လဲဟာဘာလို့အဲ့လိုခုံခုံချလဲကိုကိုတေချောင်းဘာကြောင့်ချက်နေတာလဲတရားအသိဉာဏ်အလုံးအားနေသွားတယ်အာနရဘာလဲလောကရံကိုဒီမခံနိုင်တော့ဘူးဒါကြောင့်ကိုဘလောက်တရားအထုတ်ခဲ့ပါလဲဘယ်နှချိန်တရားစခန်းဝင်ခဲ့ပါလဲဘယ်နာရီစက်တိုက်ထိုင်ခဲ့ပါလဲဆိုတာအဲ့ဒါအဓိကမကြအဓိကကြတာအဲ့ဒီလောကရံနဲ့ကြုံလာတဲ့အခါမှာဘလောက်တီးခံနိုင်တယ်လဲအဲ့ဒီပုံမှာအခြေခံပါလဲအားလုံးဟုတ်ပါလားဘလောက်ရှုနိုင်တယ်လဲပေါ်လာတဲ့တောကပုံမှာဘလောက်ငြင်းအောင်လုပ်နိုင်တယ်လဲပေါ်လာတဲ့ပရိဒေဝပုံမှာဘလောက်ငြင်းအောင်လုပ်နိုင်တယ်လဲအဓိပုံမှာအများကြီးဘူတည်ပါလဲဒါဖျားပေးတယ်ကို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 အရိယာဟုတ်တယ်မဟုတ်ဘူး
Kuku daya ya deh meyau. Dhamati nya totet deh metotet busurago. Ariya seta sunwikan. Tu meyau kuasa ya mau kuku kuasa ya. Kuku kuasa. Kuku kuasa. Alu baca ya lah. Eh, lah kuku kuasa. Kau sendiri belau di kanan ni deh. Merah sepa. Biro. Nyadi jadna, boga jadna, biro. Yoga jadna. ကျစားတယ်အာငါအေးအိုင်အက်စ်တယ်ဟာအိတ်အိုင်ဗီတယ်ဘီပိုးတယ်စီပိုးတယ်အဘာကျစားတယ်ညာကျစားတယ်ခုခေတ်ကလည်းကျစားရတိကျစားကမ္ဘာမှာနိုင်ငံအသိသိရှိတဲ့နေရာမှာကျစားယောဂဝေဒနာနဲ့သေဆုံးရတဲ့ပုဂ္ဂိုလ်ပေါင်းများမနိုင်ငံနမငါးမှာချက်နမငါးမှာတကကမ္ဘာမှာနော်နိုင်ငံပေါင်း 1,000,000 ဘုဒ္ဓအလုံးမတန်အမ်းတယ်ဤသူတွေကိုယ်တိုင်ကတရားတော်မှတ်တွေကိုယ်တိုင်ကတိုင်းသူတိုင်းသားတွေကိုယ်တိုင်ကကျမ်းမာရေးစာပေကိုဖတ်ရတော့မှမသိဘူးခေတ်ဘုရားသုံးပါတယ်တကယ်တန်ဖိုးရှိတဲ့ကျမ်းမာရေးနဲ့သက်ဆိုင်ရာဆိုတော့မှတရင်းပါလေဖတ်ပါလားအဲ့ဒါမျိုးကိုဖတ်ဘူးအဲ့ဒါမျိုးကိုမှမရှိဘူးအဲ့ဒါမျိုးလိုက်မရှိဘူးအဲ့ဒါမျိုးဘာလို့အဲ့ဒီတော့ဒီတင်ရတာပဲပညာရ
ကိုကျက်တဲ့ဒရေလေးကျတော့ဟဲဟဲဟဲတဲ့နေတာပဲကိုမကျက်တဲ့ဒရေလေးကဟွန်းဆုံးမဲ့နေတာအဲ့ဒါအယူမှန်ရပြုံးလိုက်မဲ့လိုက်ပြုံးလိုက်မဲ့လိုက်အဲ့ဒါမှဒါပြတာဒါမိုးရှိတယ်ညီမလည်းကအာအကင်နေတဲ့တိတ်စားတာပဲဟိုကအကင်ကြီးကအကင်လမ်းပဲအကင်အကုန်စားဒါကြောင့်လည်းကျန်စားလေးတက်တာအကင်တက်ကြိုက်မှတော့ကျန်စားပြမှာပေါ့ဟမ်အာမိတဲ့ကတည်းကဘာရဒီပေးအသားတွေလည်းဘာရင်းလည်းလုပ်ထ
style nga tu dia. Memang branding gua sena, lebih kaya gua. Karena style gua sana itu mungkin tidak kini ni kan. Karena kesari itu gua cakap dia hari ini. Kita jangan dulu. Yoga dia tengah, apa dia tengah leh? Yoga. Ada yoga dia kan di surau kami kan leh. Tete dia dia di kiri kan. Tung tung kaki di kiri kan. Kau kau ni yang belum ni nampu. Ngah bayoga ni, bayoga ni, bayoga ni. Ari cina kuat dia kalau lucian le, memberi aje mati atau bapa yang kuat kuat jadi, nampu mereka cina masih dapat buat le, ni nak tin di dalam. Bila ni ari ada dalam, nak aje melazim yang lalu minum ni ekhem, mana? Lekar ni, nanti kami jangan lalu. Oh, dia ada game begini ni juga ni, lucian tuan tuan tiga dia rumah nanti apa macam macam dia, dia macam macam dia. Kau nak bawa masuk mana? Sorry pun ada. Nanti mau jadi apa? Nanti mai nak dorori mana? Lina juga dia. Rao, pelajar nama saya siapa? Siapa dia? Saya dia bukan kisah. Ada macam mana? Nanti mau jadi apa? Nanti mai nak dorori. Awi ajar dia juga apa? Nih, ni dah nak tiri nak. Tiri pun tidak nyawa. Nih dah nak on dia nak. Tiri pun tidak nyawa. Sunya nak. Kecilnya. Jadi ada yang mati kan juga, tiga mati saja. Kajang yoga itu yoga, jadana yoga di sila di suye, ko belau payah atau pada benda naik setaja, benda cengi kamu, berdua ni berhasil orang ni berupar media kami belau lokai pada berpio-pio. Jadi yoga bukan dari fizi lah ya, belau tikan naik benda, tung ni dalam, kah ni dalam, pia ni dalam, ko kubur ni ada kekapa, berdom mak tu ni apa sahaja musim masa. Mata kayu itu, kemia ria ini, kemia orang ini, kemia belak senyap itu, pionai besar, lokama, nyawa ayamah, debat, cianda itu betul mana pionai. Ada di mana? Yokan gaya itu, ngalengkan layak itu dah, mana itu? Ada apa buat? Budi nunu, apa kita layak itu? Nampaknya, pagi itu bukan nak, tapi nampaknya ada betul betul. Kami lelaki adi gemma peti rupaka, mayari lalu jadi lalu kuku kian layak kuai. Saya agaknya le ku ayam kau tahu tak benyuda ayamu, niya wenyu layak kuai. Saya kurang le tak benyuda nyanoju tuala anak tengah. Tapi dengan nyanoju tuah balda, tuala anak tengah. Saya le jodoh jadi ayam tuh jodoh.
အရှင်သာရိပုတ္တရာတော်မပြောနိုင်ဘူးဒီဥစ္စာအဲ့လိုပါလေလားအမြဲတည်းကဝိပဿနာလောကမှာအလိမ်မခံမိကြစေတယ်ရှင်းပါရှင်းလားရှင်းပါပါဗရဏာယိခိုင်ခံလို့နေအရိယာဖြစ်ပြီဗရဏာယိခိုင်ခံလို့နေအရိယာဖြစ်ပြီဖရာတော်ကလူတောင်းတန်သစ္စာမလို့ဖရာအပြောတတိယလေးအရှင်သာရိပုတ္တရာကြီးလို့ဆိုလို့ရှင်တတိယလေးဖြစ်တဲ့ပုဂ္ဂိုလ်ပဋိဒိန်လေးအာဖရာကမ္ဘာန်ပေးတယ်ဒါတော်ရလို့မရဘယ်နဲ့မရစီသွားတာတော့ညံ့နေကြတာဖရာကလာခေါ်ပါကွာဟောတော်ရပါတည်ตั๋วตัวกันแล้วมาอ๋ออริยะนี่มันถ้าแม้สว่าพระชื่อว่าคลีไอ้เป็นโหจิไปแล้วมาอ๋อตะบิดอตาเนี่ยถ้าเจ้าขึ้นน่ะเนี่ยดิคลีอ่ะตะบิดอเนี่ยตาบากหมดศีลพระเนี่ยตาบากโหศีลนานี่พุทธะแม้สว่าพระชื่อว่าหมอบูจิตตาอีเนี่ยจิตตาญัตน่ะแล้วไม่หอบโหเนี่ยคลีญัตนี่น่ะแล้วไม่หอบโหเนี่ยจิตตาญัตน่ะมันตุ้ยไอ้ไอ้ตรีเนี่ยสยัดโกจี้ไปแล้วมากรรมฐานไปไหนน่ะอะไรตัปปิยุตตญัตยาเนี่ยจิตตาเนี่ยอย่าจิตตาก็ตัปปิยุตตามาหมดเว้ยแต่จิตตาก็ตาวกะนี่แหละจิตตาก็เอกะตาวกะแหละอมเยตริจาอะไรอมเยตริจาดิคิดะมาไอ้หลุเหล่งเนี่ยอายป้อเลยรู้ป่าวล่ะมัตตาโยคิตุล่ะบดุกะตอดามันตีมาบิปรมาแม่จะมาบิอริยะขึ้นมาบิโดได้ย้ายย้อนနိုင်ล่ะดิพยามะตะบาจำเนี่ยบดุมาไม่ย้อนน่ะမရှိဘူးဘောပါမလားအရှင်သာရိပုတ္တရာတော့မပြောနိုင်ဘူးကျန်တဲ့လူကပြောလို့ရမှာမရပါဘူးပြောခဲ့ရင်လေညာမှုလို့ကမှတ်ပြောခဲ့ရင်လေညာမှုပါအဲ့ဒီပြောတာကိုตายရခဲ့ရင်အလိညာခံလိုက်ရတယ်ကမှတ်လိုက်တော့အလိညာခံလိုက်ရရင်ဒီတက်ဘယ်တော့မှအရိယာမဖြစ်တော့ဘူးမှတ်လိုက်တော့ဘာကြောင့်လဲဆိုတော့ကတ္တပတံယတ္တမပဋိရူပကတုတ္တမအတုကိုအစစ်ထင်လိုက်လို့ဒီဘုက္ခုဘယ်တော့မှအစစ်နဲ့မပြတော့ဘူးပြန်ရှင်းပါရှင်းရပါပါရတဲ့ရတဲ့အစစ်တွေရှိပါရက္ခနဲ့အစစ်ရနိုင်တဲ့ပါဠိမျိုးတွေရှိပါရက္ခနဲ့အတုနဲ့အချိန်ကုန်သွားတော့အတုပေါ်ตายရမိလိုက်တော့ကိုယ့်တက်အများကြီးမနစ်နာတာနဲ့နာတာပါအဲ့ဒါတက်တက်လုံးမှတ်သွားဘယ်ရေးတာရောက်ရောက်ဘယ်ဆရာနဲ့တွေ့တွေ့ဘယ်ဌာနပဲရောက်ရောက်အရာတက်တလုံးမှတ်တော့အဲ့ဒီစကားကိုအရာမို့လားပရိယတ်ဒီအကျော်မဆရာတော်ဘုရားကြီးမေးကြည့်ဟုတ်ပါလားနော်ပရိယတ်ဒီမကွယ်သေးဘူးမြန်မာနိုင်ငံမှာမေးကြည့်ပါကိုယ့်ကိုဓာတ်ရဲ့အရိယာဖြစ်ပြီလို့ပြောနိုင်တာဒီလောကမှာမြတ်စွာဘုရားမှတပါးကျန်တဲ့ပုဂ္ဂိုလ်တွေဘယ်သူမှမပြောနိုင်ဘာကြောင့်မပြောနိုင်တာလဲသူတို့ညံ့လို့မဟုတ်ဘူးသူတို့အရာမဟုတ်လို့ရှင်းနေနော်ဒီဆရာတွေညံ့လို့မဟုတ်ဘူးဒီဆရာသူ့အရာမဟုတ်တော့သူ့အရာမဟုတ်တာကိုသူ့ကိုယ်တိုင်ဝင်ပြောလိုက်ပြီဆိုရင်သူ့ကိုယ်တိုင်လည်းအောက်ချေလို့ပဲရှင်းပါရှင်းလားအမြဲတည်းကဘာကြောင့်လဲဆိုတာအာလောဟာအရိယာအစစ်ဖြစ်နိုင်တဲ့မျိုးစစ်တွေအကုန်လုံးရှိတယ်ယူလားရှိလားအစစ်မရခင်အတုဝင်တတ်တယ်အစစ်မရခင်အဲ့ဒီအတုကိုตายရလိုက်ရင်အစစ်ကတော့မှမရဘူးသဘောပေါက်ပါလားညာနေစင်းနေတော့အဲဒါကြောင့်မလို့ကိုတကယ်တရားပြင်းနေမှာကိစ္စလောကရာနဲ့တိုက်ကြည့်ပါတိုက်တဲ့အခါတုံတုံလေးရှိနေသလားဟုတ်ပါလားနော်ဒါကြောင့်ညာတိပြဒနာဘောဂပြဒနာယောဂပြဒနာသီလပြဒနာဘာပြဒနာလဲသီလပြဒနာသီလဆိုတာကိုချင်းတရားကိုချင်းတရားတွေပျက်စီးသွားပြီဆိုလူတော်သူတော်တွေတွလို့ရသေးလားမရပါဘူးအာမေရတော့လိမ်ခဲ့တာတွေညာခဲ့တာတွေတက်ခဲ့တာတွေပြက်ခဲ့တာတွေညာကမယာဆောင်းခဲ့တာတွေအဲ့လိုမတော်မတရားတွေညားလာတဲ့ကလူတော်မတိုးတော့ဘူး။အော်ငါလိမ်ငါဘယ်လိုများပေါ်လာပါလိမ့်မလို့။သီလပြဒနာကိုကြည်တရားတွေပြည့်စုံသွားတာဟုတ်ဗျာ။ငါပြည့်တဲ့အခါကျတော့အာငါသူများသားများစော်ကားခဲ့တာငါပြင်းလာကြတော့ဘယ်လိုများခိုင်ပေါ်လာပါလိမ့်မလို့။ဘာပြည့်စုံသွားလို့လဲ။သီလပြည့်စုံသွား။ငါခိုးခဲ့တာဘယ်လိုများဟိုပြီးသွားကြမှာပါလိမ့်မလို့။ဘာပြဒနာသီလပြဒနာ။သီလပြဒနာနဲ့တွေ့တိုင်းတွေ့တိုင်းမဖြစ်နေရဘူး။တော်လုံး၆ချက်နေရတယ်ပြီးတော့ဒိဋ္ဌိယတနာဘာယတနာလဲဒိဋ္ဌိယတနာအယူမှားတယ်ဗျာမှားတယ်ဗျာအယူမှားတယ်ဗျာအယူဝါဒကြီးပျက်စီးတာပေါ့ဗျာဘာပျက်စီးတာလဲအယူမှားတယ်ဟမ်ဒါကြောင့်မလို့ယတနာတရားဘယ်နှပါပါပြီးတော့လောကဓာတ်တရားဘယ်နှပါရှင်းပါအေးလောကဓာတ်တရားဘယ်နှပါရှင်းပါလာဘောအလာဘောယာဘောအယာဘောနေနာပတာနာทุกข์ดุขะโลกธรรมเตยะปะนะปาสิบานี้ไอ้โลกธรรมเตยะ10บาเนี่ยต
လာတဲ့အခါမှာတည်ငြိမ်နေသလားတုန်လှုပ်နေသလားဒုက္ခဒုက္ခပေါ်လာအဲ့ဒုက္ခမှုတို့ဘယ်လောက်ပြီးငြိမ်အောင်လုပ်နိုင်သလဲဒေါသလေးပေါ်လာဒေါသနောက်ကကံမြောက်သေးသလားအစရှိတယ်ကိုကိုကအများလမ်းပါလို့ရမလဲအကဲခတ်စစ်ပါအာဂဘိုင်ပါလေသူများပါစားလမ်းမဆုံးပါစေနဲ့အဲ့တော့ကိုစိတ်ကိုနိုင်အောင်ရှုထားနိုင်တဲ့ပုဂ္ဂိုလ်သည်နမတိပါလေလောကဓာတ်ကိုတိခတ်နိုင်တယ်နမတိကပါလေနမတိကယတာစိတ်တဏ္ဍကံပတိယတာစိတ်တအတိစိတ်ကလေးဒီနာကံပတိမတုံလောက်တော့ဟူကိုယ်စိတ်ကိုယ်ကိုနိုင်အောင်ရှုနိုင်တဲ့ပုဂ္ဂိုလ်သည်ဘယ်လိုလောကဓာတ်နဲ့တွေ့တွေ့ဘာဖြစ်သွားကြလဲစိတ်တည်ငြိမ်တယ်မတုံလောက်တော့ဘူးပြာရာမခတ်တော့ဘူးတည်တည်ငြိမ်ငြိမ်အေးအေးချမ်းချမ်းကလေးပဲဘယ်လိုလောကဓာတ်နဲ့တွေ့တွေ့ဘသူ့ကိုယ်မှလည်းပြစ်တင်တာတွေဝေဖန်တာတွေပုတ်ကတ်တာတွေတိုက်ခိုက်တာတွေပြန်မလုပ်တော့ဘူးဟုတ်ပါလားအရာရာအကြောင်းအကျိုးလေးကိုသိခြင်းတော့အေးအေးချမ်းချမ်းလေးနဲ့ပဲဓမ္မဘက်တော်သားဘက်ကလည်းလောကဓာတ်ကိုကျင်းဆိုင်တယ်လောကဓာတ်ဆိုတာရှောင်ခြင်းကိုမြင်အောင်ကျင်းဆိုင်ရမှာအဲ့ဒါယဉ်ဆိုင်တဲ့နေရာမှာရုပ်ကိုကိလေသာနဲ့ယဉ်ဆိုင်ခြင်းနဲ့ဉာဏ်နဲ့ယဉ်ဆိုင်ခြင်းနှစ်မျိုးရှိတယ်အရိယာသူတော်ကောင်းတွေကဉာဏ်နဲ့ယဉ်ဆိုင်တယ်ပုထုရှင်တွေကကိလေသာနဲ့ပြတ်ပြီးတော့ယဉ်ဆိုင်တယ်အားလုံးတော့ပါရဲ့လားအဲ့တော့ကိုကဘယ်လောက်ထိတည်နေကြလဲကိုနှလုံးသားဘယ်လောက်ထိတည်နေကြလဲပြာရည်ခန့်နေသလားပြန်လဲတုတ်ပြန်နေသလားတုတ်ခါနေသလားမေ့တော့သွားသလားစသည်အရကိုယ့်ကိုကဲကပါဒါကြောင့်တိလောကဓာတ်ကိုတိခံနိုင်တယ်ဘသူစိတ်ဘသူရွှေ့ရဲ့ကိုယ်စိတ်ကိုရွှေ့ရဲ့ရဲရဲပြဘသူစိတ်ဘသူရွှေ့ရဲ့ကိုယ်စိတ်ကိုရွှေ့ရဲ့နမတိလောကဓာတ်ကိုတိခံနိုင်တယ်နမနဲ့စိတ်တည်ငြိမ်တယ်နမနဲ့ပါလေဟောနမသုံးကတော့အတော်ကံနမတောကအတောကံအတောကံတောကတောကအကင်းဆိုရင်ဘူးလေကင်းလာလေဆိုရင်ဘူးတွေပါလေကင်းလာပါဖြစ်လာရင်လည်းခဏဖြစ်ကြောတို့တယ်ပေါ့ဗျာပြောရရင်တော့เนาะဒါကြောင့်အတောကံကိုစိတ်ကိုနိုင်အောင်ရှုထားနိုင်တဲ့ပုဂ္ဂိုလ်ဒီလောကဓာတ်နဲ့တွေ့တဲ့အခါမှာစိတ်တည်ငြိမ်တဲ့တောကကင်းငြိမ်ဘာကင်းလဲတောကကင်းပါရေရေပြောဘာကင်းလဲတောကကင်းပါဘုသူစိတ်ဘုသူရှုတော့ဘုသူစိတ်ဘုသူရှုတော့ဒါလည်းငင်းလက်ပစ်ပစ္စုပန်တဲ့မှာရတဲ့အကျိုးတရားတွေနော်တိမ်မရတာလားရှင်လုံးကိုရတာရှင်လုံးကိုရတာလက်ပစ်ခံစားရတဲ့ခံစားချက်တွေပဲတရားရဲ့အရာတွေဒါတွေပဲဟုတ်ပါလားဟာတိမ်မနိဗ္ဗာန်တိမ်မနိဗ္ဗာန်ဟာအဲ့ဒါကဒဏ္ဍာရီစံနဲ့ဘုပစ္စုပန်မှာဘယ်လောက်အေးချမ်းတယ်လဲတော်တာသိတော့အလိုဝါလေးဒါလက်ပစ်ဘုရားဘာသာကလျာဏအစ္စလာမနာဂျိမာတာမဟာမင်းဂျိမာတာဒါကဆိုင်ဖို့ပဲဘယ်ဘာသာဝင်လို့ဆိုခန္ဓာညာရအလုတ်တာလဲအဲ့ဒီအလုတ်ရဲ့ထိုက်တန်တဲ့အကျိုးတရားမှုကမရလာရမှာအကျိုးခံစားခွင့်ရတယ်ဒါကြောင့်ကိုယ်စိတ်ကိုရှုနိုင်တဲ့ပုဂ္ဂိုလ်သည်ပြေလောကဓာတ်ကိုသိခံနိုင်တယ်နေစိတ်ဤငြိမ်းတဲ့တောတောကကိင္နဲ့လိဝိရစံနဲ့ဝိရစံရသောရသရစကမြူဝိစရာကိနာအရာမြူကိနေမြူတော့ကလည်းကိလေသာမြူအဲ့တော့ကိလေသာမြူကယောဂိကိုယ်ရုံးနဲ့ဟိုထိုက်တန်တဲ့စကားနဲ့ပြောဆိုရင်မြမလိုရှင်းရှင်းပြောရရင်ဝိရဇံဆိုတာဒိဋ္ဌိဉာဏ်ဉာဏ်ပြုတ်တယ်ဗျာပြောဗာမဏံပြောဒိဋ္ဌိဉာဏ်ဉာဏ်ပြုတ်ပါဗျာပြန်ပြောဒိဋ္ဌိဉာဏ်ဉာဏ်ပြုတ်ပါဗျာဘုသူစိတ်ဘုသူရှုရင်လည်းဘုသူစိတ်ကိုရှုမှာဒါကအစကတည်းကဒီယောဂိကိုဒိဋ္ဌိဉာဏ်ဉာဏ်ပြုတ်ချင်ရင်ဘယ်သူစိတ်ဘယ်သူရှုရမလဲဘုရားကိုရှုရပါဘာလို့လဲအဲ့လိုဆက်ဆက်နေတာဟုတ်ပါလားဟင်ဒါကြောင့်ဝိရဇံဆိုတာဒိဋ္ဌိဉာဏ်ဉာဏ်ပြုတ်တယ်ဘာဉာဏ်ဉာဏ်ပြုတ်ဒိဋ္ဌိဉာဏ်ဉာဏ်ပြုတ်ပါဘုရားခေမံဓမ္မငါးကခေမံခေမံအမတနိဗ္ဗာန်လို့ခေါ်တယ်ခေမံအမတနိဗ္ဗာန်ဆိုတာမြမလိုပြန်ရင်သောတာပန်ဉာဏ်ဉာဏ်တည်တယ်ဟောဘာဉာဏ်ဉာဏ်တည်သောတာပန်ဉာဏ်ဉာဏ်ဘာဉာဏ်ဉာဏ်တိဘောဓာဏ်ဉာဏ်ဘောဓာဏ်ဘုသူစိတ်ဘုသူရှုခြင်းဘုသူအဲဒါလေယောဂီတို့မေးရမယောဂီတို့သောဓာဏ်ဘာကိုနေနေတည်ခြင်းလားဉာဏ်ဉာဏ်တည်ခြင်းလားဉာဏ်ဉာဏ်တည်ခြင်းလားပါဗျာအမလေးယုတ်တိနဲ့စိတ်တိဖြစ်တိပြက်တိပညာတိဓမ္မတိဘယ်စီနေတာကမတိတာရိတ်တာကမတွားတင်ကြတာအိမ်ကအထုတ်ပြင်ကြတာသောဓာဏ်ဘာတည်ခြင်းလားဆက်ဆက်လို့ခါနေတာဟုတ်ကောင်းရဲ့လားဒီကျင်လိုက်တဲ့တော့ကသူတို့ပြင်ပြရမှရှိတယ်ပြီးတဲ့အခါကျအကြောက်မသိအချိုးမသိဖြစ်မသိအပြည့်မသိ
ပညာမတိပရမတိအရှုကမတိအရှုညာမတိပဲနဲ့ရန်တုံမှန်းလုပ်နေတာပုံလေအများကြီးသူလားရှိလားရှိပါတယ်အဲဒါမှယောဂိတို့ပါမမှာဆိုလို့ဂရိပေးတယ်လို့မှန်းပါတော့ပါလားပါလေးပါဦးဗျာပါပါလားဟဲ့ပါပါလားမပါဘူးကဲကဲကောင်းပါပြီဗျာဒါပြေသောတာပန်တည်ခြင်းနဲ့အရိယာတည်ခြင်းနဲ့မြန်မြန်တည်ခြင်းနဲ့ဆိုရင်ဘသူစိတ်ဘသူရှုရမလဲဘသူစိတ်ဘသူရှုရမလဲစိတ်ကိုရှုမဲ့ဆိုစိတ်အရှုခံတရားကိုတည်တာဘုလည်းမလိုဘူးလားလိုပါတယ်ဗျာဒိဋ္ဌာန်ကမြတ်စွာဘုရားကအေတံဒိဋ္ဌံဓမ္မနာပစ္စတာလက္ခဏာသံလက္ခဏာဝတေနာပဝတ္တပညာညာတပရိညာနာမတဲ့ညာတပညာအဲ့တော့ဒီမိမိစိတ်ကိုမိမိရှုနိုင်တဲ့အတွက်အကျိုးတရားဘယ်နှပါအာရဲ့ရဲ့အကျိုးတရားဘယ်နှပါအာပါဗျာအကျိုးတရားဘယ်နှပါအာပါဗျာနာမအဲ့ဒီငါးပါးကဘာနေလဲဆိုတေလာရံတော်တိခဏံတဲ့နေစိတ်ဤငိမ့်တဲ့တော့ပေါကတင်တဲ့လေဒိဋ္ဌိဉာဏ်ဉာဏ်ပြောက်တဲ့ငါသောတာပန်ဉာဏ်ဉာဏ်ဤတဲ့ဟောအကျိုးတရားဘယ်နှပါအာပါဘုသူစိတ်ဘသူရှုရင်လဲဘုသူစိတ်ကိုရှုမှာပါဒါနဲ့ကိုယ်စိတ်ကိုရှုမယ်ဆိုပြန်တော့လည်းပဲစိတ်ကိုရှုမယ်ဆိုစိတ်အရှုခံတရားကိုအရင်ဆုံးသိအောင်လုပ်ဖို့မလိုဘူးလားလိုပါတယ်ဗျာအဲ့ဒါကိုအရှုခံနဲ့အရှုဉာဏ်ဆိုတော့တင်နန်းသိတာပေးရအရှုခံနဲ့အရှုဉာဏ်ကောင်းပြီစိတ်ကိုရှုမယ်ဆိုစိတ်အရှုခံတရားအရင်သိဖို့မလိုဘူးလားလိုပါတယ်ဗျာအဲ့တော့သိတဲ့နေရာမှာလဲဒါစိတ်ကိုသိပြီးရောဒီလိုမလုပ်ပါနဲ့တဲ့ပစ္စတလက္ခဏာသလက္ခဏာဝတိနာဖယားစကားကိုနားထောင်ပါဖယားစကားနားထောင်ရင်ယောဂီတို့ဘုန်းကြီးမာကင်းဟောဗလာယအမြဲစွာဘုရားကပြောတယ်ဒေသတလက္ခဏာတလက္ခဏာဝတိနာဘုဒ္ဓပညာညာတပညာနာမဒေသတလက္ခဏာဘယ်အရှုခံနဲ့ပေါ့ပေါ့စိတ်ပဲဖြစ်ဖြစ်ရုပ်ပဲဖြစ်ဖြစ်ဝေဒနာပဲဖြစ်ဖြစ်ဓမ္မပဲဖြစ်ဖြစ်ဘယ်အရှုခံနဲ့ပေါ့ပေါ့ပေါ်လာတဲ့အရှုခံမှန်တယ်များအလုံးလုံးပေါ်လာမှုဟိတဲ့အကြောင်းအကျိုးပေါ့အလုံးလုံးပေါ်လာလားအကြောင်းကျိုးလားအကြောင်းကျိုးပါဗျာအလုံးလုံးပေါ်လာလားအကြောင်းကျိုးလားအကြောင်းကျိုးပါဗျာဘာဖြစ်စိတ်ပေါ်ခြင်းရဲ့အကြောင်းအကျိုးကိုအရင်ဆုံးသိအောင်လုပ်ပါစိတ်ပေါ်ခြင်းရဲ့အကြောင်းကျိုးကိုအရင်ဆုံးသိအောင်လုပ်ပါမယ်ဘာဖြစ်စိတ်ပေါ်ဖို့အကြောင်းတရားကိုကြည့်လိုက်တဲ့အခါကျတော့ယောဂိတို့ဘုန်းကြီးတို့ခန္ဓာကိုယ်ထဲမှာလေအတွင်းဆိုရအာလုံးအာရဏစနမပေါ့နော်အာရဏအလုံးဘယ်နှပါရေရေတဲ့အာရဏဘယ်နှပါအတွင်းအာရဏက6ပါးအပြင်အာရဏက6ပါးအပြင်အာရဏ6ပါးကဘာတွေတော့မျက်စိနားနှာခေါင်းခြေထောက်ကိုယ်စိတ်အပြင်အာရဏဘယ်နှပါး6ပါးအပြင်အာရဏဘယ်နှပါး6ပါးအပြင်အာရဏ6ပါးတကယ်အပြင်အာရဏဘယ်နှပါးတော့6ပါးအပြင်အာရဏ6ပါးပါလဲဆိုရင်အစင်အာရဏက6ပါးအပြင်အာရဏက6ပါးအဲ့6နဲ့4 3အဲ့ဒီ12ပါးကိုအခြေခံထားလို့ရှိရင်ဒီအာရဏ12ပါးအချင်းချုပ်လိုက်တော့ယုံနဲ့နာပြောပါတယ်ပါယုံနဲ့နာနာအာရဏက9ပါးယုတ်အာရဏက10ပါးနာအာရဏက9ပါးယုတ်အာရဏက10ပါးပေါင်းလိုက်တော့ဘယ်နှပါး12ပါးဒီယုတ်ဆိုတာလည်းပဲအလွတ်လွတ်ပါလားအကြောင်းကျော်လားအကြောင်းကျော်ပါဗျာအဲ့ဒါကံစိတ်ဘုဒ္ဓဘာသာအဲ့ဒါယုတ်ဖြစ်ကြောင်းတရားဘယ်နှပါးအဲ့လိုအကြောင်းအကျိုးတွေတရားတယ်တဲ့အဲ့ဒါအကြောင်းအကျိုးဆိုတာကသိစရာအကြောင်းကျော်ကဘာလို့သိစရာပါဗျာဒီကအကြောင်းကျော်ကဘာလို့သိစရာပါဗျာဒီကမှလည်းတော့သိစရာရှုစရာမဟုတ်ဘူးနော်ဘာပြီးတော့ရှုစရာကိုသက်ပြောမှာပေါ့ဟုတ်လားနော်ကောင်းပြီအကြောင်းကျိုးဆိုတာရှုစရာလားသိစရာလားသိစရာပါဗျာ။ကဲသိစရာအတွင်းအာရဏကဘယ်နှပါ6ပါဗျာ။အပြင်အာရဏက6ပါဗျာ။ဒါပြီဓာတ်နဲ့ပြောရင်ဓာတ်ဘယ်နှပါ18ပါဗျာ။ဒါကြောင့်ဘုန်းကြီးတို့အခြေခံဝိပဿနာတရားအထုတ်တဲ့ယောဂီများမတိမပြအရဆောင်ထားရမယ်အခြေခံသဘောတရားများဆိုတဲ့
ဘုန်းကြီးတို့ရေးပြထားတဲ့စာအုပ်ထဲမှာဆိုရင်အရှုခံတရားအာရဏသနမဆိုဒီမအဲ့ဒါလည်းသင်ပြထားတယ်ပြီးတော့အရှုခံတရားဓာတ်၁၈ပါးဆိုဒီမအဲ့ဒါလည်းအကုန်ရေးပြထားပါတယ်ကောင်းပြီဓာတ်အားလုံးဘယ်နှပါး၁၈ပါးရရကြဓာတ်အားလုံးဘယ်နှပါး၁၈ပါးမရသေးရင်ရအောင်ကြိုးစားထားမသိသေးရင်သိအောင်ကြိုးစားထားနော်အခန္ဓာဘယ်နှပါး၆ပါးအတိုက်တန်းက၆ပါးအခန္ဓာက၆ပါးအတိုက်တန်းက၆ပါးဒီအခန္ဓာ၆ပါးဆိုတာဘာတွေလဲဆိုရင်မျက်စိအကြည့်နားအကြည့်နှာခေါင်းအကြည့်ဆရာအကြည့်ကိုယ်အကြည့်မနောဒဝင်အကြည့်ဒါဆိုမဲ့အခန္ဓာဘယ်နှပါးတော့ဒါ6ပါးဆိုဒီမှာရစီအတိမျက်လုံးပုံကရဏကြီးကပါလေလေကုသကပြပြထားလို့ကုသစာရုံခေါ်တာဟုတ်လားဟဲ့ဒါကြောင့်လည်းမျက်လုံးမှာကုသစာရုံပုံကရဏရှိတော့နေကုရကကြာနေသွားတာတော့ပါလို့ကြာလို့ဖြူလာဖြစ်လားဟဲ့အဲ့ဒါကုသစာရုံကုသကပြပြပေးတာအဲ့ဒါပေမဲ့အဲ့ဒီမျက်လုံးဆိုတဲ့အဲ့ဒီကုသစာရုံကြီးကမှာအစင်းကိုလက်ခံတာကကမ္မစာရုံပတာရအကြည့်ဒီအကြည့်ရုံကကမ္မစာလို့ခေါ်တယ်ကံကြောင့်ဖြစ်တဲ့ရုံအဲ့ဒီအကြည့်ယုံကသူကပါလဲဆိုရင်အစင်းကိုသူကလက်ခံတာ။အဲ့ဒီပုံကရံကြီးကအစင်းကိုလက်ခံတာမဟုတ်ဘူး။အဲ့တော့မျက်လုံးပုံကရံရှိတိုင်းအစင်းကိုလက်မခံလို့ငွေကရကကြောင်တောင်ကန်းရတယ်ရှင်လားရှိလား။ရှိပါရဲ့ဗျာ။ဝဏ္ဏကန္နာလေးမျက်လုံးပုံကရံတော့ပါတယ်။ဒါပေမဲ့မမြင်ရဘူး။ဘယ်လိုအစင်းတွေတိုက်တိုင်းမမြင်ရဘူး။ဘာကြောင့်လဲ။အကြည့်ယုံချွေရင်းလာလို့။ဘာချွေရင်းလာလို့။အကြည့်ယုံချွေရင်းလာအကြည့်ရောက်ကလည်းဘာကြောင့်ချွေရင်းတာလဲကံကြောင့်ဘာကြောင့်လဲကံကြောင့်ဘာကြောင့်အကြည့်ရောက်ဆိုတာဘယ်သူကပြပြတာကံကြောင့်ကံကပြပြတာလို့ဘာရောက်လဲကံမစားရောက်အဲ့တော့မျက်လုံးအကြည့်နားအကြည့်နှာခေါင်းအကြည့်လျှာအကြည့်ကိုယ်အကြည့်မနောပုံရင်အကြည့်ဘာအကြည့်တယ်လဲမနောပုံရင်မကြည့်ရင်မွေးကြရက်ကချက်မပြေအမနာယူတို့လိုပေါ်တို့လိုကြောင်တို့လိုချက်မပြည့်ဘူးဟုတ်ပါလားဟဲ့အဲ့လိုမျိုးဟောမွေးလာတဲ့ကွာရောက်လို့ရေတကယ်ကိုစွန့်ပြီးတော့မွေးလာစွန့်ပြီးမွေးတယ်ဆိုတာကချက်မပြည့်တာပေါ့ဗျာဒါမျိုးလေးတွေမွေးလာပိုလီယိုတဝမ်းမျိုးတွေမွေးလာအဲ့လိုပါလားဟဲ့ဒါကြောင့်ဟာရယဝတ္ထုမှာလည်းအကြည့်ဆိုတာရှိရတယ်ဒါကြောင့်မလို့ရောက်လို့မျက်စိအကြည့်နားအကြည့်နှာခေါင်းအကြည့်လျှာအကြည့်ကိုယ်အကြည့်မနောအုံနဲ့အကြည့်တဲ့အကြည့်ရုပ်ဘယ်နှပါတော့၆ပါးအဲ့တော့အကြည့်ရုပ်၆ပါးမနောဘဝင်အကြည့်ချုပ်ရင်အဲ့ဒါသေတယ်လို့ခေါ်တယ်ဗျာမနောဘဝင်အကြည့်ချုပ်ရင်ပါလားသေတယ်အဲ့ဒါအမတ်တဘဝင်ချုပ်တယ်ဘဝင်ချုပ်တယ်သူများပြောတာရမ်းမလုံးနဲ့အောင်ဗျာဘဝင်ချုပ်ရင်သေတာဗျာအဲ့ဒါအမတ်တဲ့ဘုရားတကာနေတဲ့ရုပ်တို့ရင်ခုန်မှုတလားလိုက်ကြောင်ကြည့်နေတာတရားဟောနေတာမေတ္တာကြည့်ခိုင်းတာမဟုတ်မေ့ရင်ဒီရုပ်ရင်ရင်ခုန်မှုကလားဟုတ်ပါဘူးဟုတ်ဟိုမုံရွာကအမေကလို့မပြောနဲ့အမေကအသက်က84နဲ့အမေရင်ခုန်မှုကလားဆိုတော့ဘုံဘာမှလည်းမသိဘူးမဲဒါလည်းဘုံမေရလည်းမလားအမေရင်ခုန်မှုကလားပြတာငယ်တော့ကခုန်မှုလားပေါ့မဲငယ်တော့ကတော့ပါတယ်ငယ်တော့ကခုံလာအခုကတော့ခုတော့မခုံပါဘူးမခုံသေးဘူးရေခုံနေတာတခြားကြတာမပြောနှလုံးသွေးခုံလို့ပြောတာဗာတယ်လေနှလုံးသွေးခုံအဲ့ဒါမနောပုံရဲ့အကြည့်ဆိုတာအဲ့ဒါပဲနှလုံးသွေးခုံလို့ပြောနေတာအဲ့ဒီနှလုံးသွေးခုံလို့အပေါ်မှာရုပ်တို့ဝင်လာတဲ့လောဘဒေါသမောဟဖြစ်ဖြစ်နေတဲ့ဉာဏ်အဲ့ဒါဒီအာလင်္ကအဲ့ဒီဟာရယဝတ္ထုကိုပြီးဖြစ်တာသဘောပေါက်လားရဲ့အဲ့တော့ဟာရယဝတ္ထုကဘဝချုပ်သွားရင်ဘာမှပေါ်ပြနေရရင်အကုန်ပြေပြီးတော့လာသဘောပေါက်မလားဒါကြောင့်လူမမာနေစတတ်တာဘာစတတ်တော့မှတွေးခုံလုံးစတာပဲအလုံးပေါ်ရလားရဲ့ဒါကြောင့်လို့ဟာရယဝတ္ထုဆိုတာအလုံးမတန်းအရေးကြီးပါလေဒါကြောင့်မလို့စကားကိုအလွယ်ကပြောလို့မရပါဘူး
ဒါအလုံးမတန်အရေးကြီးတဲ့ကိစ္စတွေပါအလုံးလို့ပါလေလားရေကဲဒါကြောင့်လို့ရောက်လို့ရေဟာရယဝုဒ္ဓနှလုံးသွေးအကြီးဆိုတာကမရှိရင်လည်းဘာမှမရဘူးနဲ့ကျေးဇူးမပြုနိုင်တော့ဘူးဒါကြောင့်မလို့ဒါအလုံးမိဘညီကောင်မဆွေတော်မျိုးတွေကမှတ်ထားရမှာကအဲ့ဒီနှလုံးသားကနေတော့မှမှတ်ထားတဲ့အတိတ်တရားလေးဒီအလုံးရဲ့ကိန်းဝါရပဲဒါကြောင့်အကြီးယုတ်ဘယ်နှပါတော့6ပါအဲ့အကြီးယုတ်ဘယ်နှပါတော့6ပါဟာရယဝုဒ္ဓကြီးနေတော့အကုံလုံးပါပြတာပြောပြပြဆိုပြညာလေးတွေမှတ်မှတ်သားသားရှိရဲ့စိတ်မှန်နေမှန်ဝါမှန်ပြမှန်မှတ်မိရဲ့မောင်ပြုံမှတ်နေမှန်ဝါမှတ်မိရဲ့ဟုတ်လားရဲ့အဲ့ဒါဘာကြောင့်လဲတင်ပြီးတဲ့စာတွေမှတ်ထားတဲ့တရားတွေပြန်ပြောနိုင်နေဆိုနိုင်နေဆိုဘာကြောင့်လဲဟာရယဝုဒ္ဓကြီးနေတော့ရှင်းမလားရဲ့အဲ့ဒီဟာရယဝုဒ္ဓကြီးတော့ဓမ္မယုံအလုံးကိုသူကပါလာကလက်ခံတာအလုံးပေါ့လားရဲ့အေးဒါကြောင့်မလို့အဲ့ဒါဒီအကြီးမရှိပဲနဲ့အာဘလောက်ပြောပြောဘာမှမမိမှလည်းမဟုတ်တော့ဘာကြောင့်လဲအကြည်ယုတ်ကြီးပြက်နေလို့ဘာတွေပြက်နေလို့ဟမ်အကြည်ယုတ်ကြီးပြက်နေလို့ကဲဒါကမှပြောပြတော့မျက်စိအကြည်နားအကြည်နှာခေါင်းအကြည်ဖျားအကြည်ကိုယ်အကြည်မနောဝိညာဉ်အကြည်အကြည်ယုတ်ဘယ်နှပါ6ပါဟဲ့အဲ့တော့ဒီအကြည်ယုတ်6ပါတေးသေးချက်ချက်ကိုမှတ်ထားအဲ့ဒါဘာကြောင့်ဖြစ်တာလဲကံကြောင့်ဖြစ်တာဘာကြောင့်ဖြစ်လဲကံကြောင့်ဖြစ်တာဟဲ့ကံကြောင့်ဖြစ်တဲ့ယုံမလို့ဘာယုတ်တယ်လဲကံမသာရေဟဲ့ကံကြောင့်ဖြစ်တဲ့ယုံမလို့ဘာယုတ်တယ်လဲကံမသာရေဟဲ့အကြည့်ယုတ်6ပါးကြောင့်လို့အာယုဏ်တိုက်လိုက်တဲ့အတိုက်တက်ကဘယ်နှပါး6ပါးပြောပါလေတော့စေနာနာဘုရားသာပြိတရားခြံပြေတရားဟဲ့ခြံပြေစရာဓမ္မဓမ္မယုံဆိုတာလေကြံပြေးစရာအတ္တတာလို့ခေါ်တယ်ပြီးခဲ့တဲ့အရာအလုံးပြန်ပြေးတာမှတ်တယ်အလုံးဒီဓမ္မယုံဟာလည်းတော့ဓမ္မယုံအဲ့တော့ဓမ္မယုံပြန်ပြေးစရာတော့မှလောကီအာယုံကာမဂုဏ်တွေပါတယ်လို့ကိုယ်နာခါရတဲ့တရားမြင်ထားတဲ့ဉာဏ်သိထားတဲ့အတ္တဟုတ်ပါလားအဲ့ဒါတွေအလုံးပြန်ပြေးတာကိုပါခေါ်လဲဓမ္မယုံပြေးတော့စရာလို့ခေါ်တယ်ဗျာရှင်းလားရှင်းလားအဲ့ဒါယုတ်ပြီးတော့ဆရာနာန်ပြီးတော့ဆရာရှင်းလားရေကုသိုလ်ပြီးတော့ဆရာအကုသိုလ်ပြီးတော့ဆရာပြီးတော့ဆရာအကုန်လုံးကပါလုံးဓမ္မယုံပြောပါလေဟဲ့ဓမ္မယုံဓမ္မယုံကိုလက်ခံတာကမနောဘုံရဲ့အကြီးဘဝင်ချုပ်သွားရင်ဒီဓမ္မယုံကလက်ခံမှာတော့အပ္ပေဒီဘောအဆယ်တော့ယူတူဘောတော့ကြောင်းအောင်ဖြစ်ကုန်ပြီရှင်းလားရှင်းလားအားလုံးတော့ပါရလားဒါကြောင့်မလို့သူ့အနေသူတွဲတွဲဆိုင်ရာအာယုံဆိုင်ရာဒွါရချုပ်ရင်းချက်ရှိနေရင်ဓာတ်ဆိုတဲ့အပွင့်ဓာတ်ပေါ်စရာအကြောင်းရှိတော့ခါကြမလို့မျိုးလုံးနဲ့အစရိနဲ့တိုက်လိုက်တော့ဗာစိတ်ပေါ်ဟာလာပြီအပွင့်ဓာတ်ဘယ်နှပါ6ပါဟုတ်လားဗျာအပွင့်ဓာတ်ဘယ်နှပါ6ပါစက်ကောင်စပရိသတ်ဥပိသတ်ဥပိသတ်ဒိသတ်တို့ဝိညာဏတိဏ္ဍတိမတ်တော့ဖတာပစ္စယဝေဒနာတဲ့ဟောအကြည့်အပွင့်တက်ကဘယ်နှပါ6ပါအပွင့်တက်6ပါကဘာလဲမြင်စိတ်ကြားစိတ်နားစိတ်စားစိတ်ရာနာကောင်းစိတ်တွေးတော့ဉာဏ်စီစိတ်ဟောအပြင်တက်အတိုက်တက်ကအပွင့်တက်ကဘယ်နှပါ6ပါအပွင့်တက်ကဘယ်နှပါ6ပါအပွင့်တက်ဆိုတာဘာတွေလုံးစိတ်အပွင့်တက်ကဘာတွေလုံးစိတ်စိတ်ဆိုတာကနေလည်းဘာတတ်တော့အပွင့်ဓာဘာတတ်တော့အပွင့်ဓာအပွင့်ဓာဘယ်နှပါ6ပါပြည့်ပြည့်ရမအောင်ယင်းစိတ်ဓာစိတ်ယင်းစိတ်စားစိတ်ရာနာကောင်းစိတ်ဒီစိတ်ကစိတ်ပြေတော့ကြစီစိတ်ဒီစိတ်ကလေးကအလုံးလုံးပေါ်လာလာအကြောင်းကျိုးလာမြင်စိတ်လေးပေါ်ပေါ်ရတဲ့မျက်လုံးအကြည့်နဲ့အစင်းကအကြောမြင်စိတ်ကအကျိုးဟုတ်ပြီနော်အဲ့ဒါကနားအကြည့်နဲ့အတန်ကအကြောကြားစိတ်ကအကျိုးဟောနှာခေါင်းအကြည့်နဲ့အနံ့ကအကြောကိုယ်စိတ်နဲ့စိတ်ကအကျိုးလျှာအကြည့်နဲ့ရတာကအကြောစားစိတ်ကအကျိုးဟုတ်ပြီနော်အတကကိုယ်နဲ့တွေ့စရာကအကြောတွေ့တိဒီကအကျိုးရရင်ရစိတ်နာရင်နာစိတ်ကျင်ရင်ကျင်စိတ်ပူရင်ပူစိတ်အေးရင်အေးစိတ်တွေးရင်တွေးစိတ်ထိရင်ထိစိတ်အဲ့ဒါတွေအားလုံးကပါလုံးအကျိုးရှင်းလားဟောပြီးတော့ဇေယနဲ့မနောဝိတ္တိက
အကျဉ်းအောင်ဒီဘက်ကစိတ်ကလေးကတွေးတော့ကြာဒီစိတ်လေးကအကျဉ်းဟဲ့အကြောင်းကြောင့်ဘာဖြစ်တာလဲဘုရားအကြောင်းကြောင့်ဘာဖြစ်တာလဲဘုရားဒါကြောင့်လို့အကြောင်းတရားကိုကြည့်လိုက်တော့အခန္ဓာနဲ့အတိုက်အတန်ကအကျဉ်းအောင်ဒီအခန္ဓာနဲ့အတိုက်အတန်ကအကျဉ်းအောင်အပွင့်တကအကျဉ်းအခန္ဓာနဲ့အတိုက်အတန်ကအကျဉ်းအောင်အပွင့်တကအကျဉ်းအောင်အကျဉ်းအောင်ပြောပြောဘယ်စိတ်ကလေးပေါ်လာပေါ်လာအလိုလိုပေါ်လာစိတ်ပေါ်လဲခြေနဲ့တဲ့စိတ်ပေါ်လဲမခြေနဲ့တဲ့စိတ်ပေါ်လဲကုသိုလ်စိတ်ပေါ်လဲအကုသိုလ်စိတ်ပေါ်လဲဘယ်စိတ်ကလေးပေါ်လာပေါ်လာအလိုပေါ်လာအကျောင်းအကျိုးလို့ဘာကြောင့်တည်ပေးတာလဲအကျောင်းအကျိုးပေါ်ဉာဏ်ရှင်တော့ငါဘာကြောင့်ဒီစိတ်ကြီးပေါ်လာလဲဆိုတော့တန်တဲ့ရလာเสียလို့သေးလားဒါကြောင့်အကျောင်းအကျိုးပေါ်ဉာဏ်ရှင်တော့ဘာတဲ့ဝိသေသာတဲ့အကျောင်းအကျိုးပေါ်ဉာဏ်ရှင်တော့ဘာတဲ့ဝိသေသာတဲ့ဘယ်မှာစခန်းဝင်ဝင်ကိုယ့်ကိုဒါရင်သိပေးသလားတက်ခတ်ဘာပဲခတ်ဘာမှဒီမှာနဲ့ရောက်လာထိုက်ွာဆိုဒီဆရာလူတွေကပြောတာရှင်းလားဒီဆရာမှားတယ်လို့ဝေဖန်တာမဟုတ်ဒီဆရာပါတယ်လေလူကြီးတယ်အများကြီးလူကြီးဒီဆရာရှင်းလားဘာကြောင့်လဲတိတိတိအားတိတိတဲ့အရှုခံကိုမှမသိရင်တန်တရားလာမှာပေါ့အဲ့ဒီတန်တရားလာလို့တရားတွေကအလုံးကြီးအဝါကြီးအပြားကြီးအဝါကြီးအမိကြီးလို့ရှုပ်ကုန်တာအဲ့ဒီလို့ရှုပ်ကုန်တယ်ဟာဘာဖြစ်လဲအလုံးကြီးဟာဘာဖြစ်လဲပြားလာတယ်ဟာဒါလည်းရှင်းရှင်းပြတ်သွားပြန်ပြီဟာဝဝါကြီးညီကြီးကြောင်ကြောင်ကြီးကြာကြာကြီးဘာတွေမှန်းရလဲဒါလည်းကတော့ပေါ့လားဝိပတ်တူဝိပဿနာနဲ့ပတ်သက်တဲ့ညဉ့်ကြောင်းလေးကြီးကြည့်ရတာဒီကဝိပဿနာနဲ့ဘာမှမဆိုင်ဘူးဒါတွေမှကြောင့်တရားပြုလို့မြင်ကုန်တာလေဒီလိုအကြောင်းအကျိုးကိုနားမလည်ဘူးအဲ့လိုအရှုခံရဲ့အခြေခံသဘောတရားကိုနားမလည်ခဲ့လို့တရားထိုင်တာခက်ကြောက်ကြောက်ဖြစ်ကုန်တာရှင်းပါရှင်းလားအားလုံးသဘောပေါက်ရလားဟဲ့ရားစကားကိုနားထောင်အဲ့ဒီကြောက်တောင်းတောင်းနေဖြစ်ကြအကြောင်းရှင်းသဘောပေါက်ပြီနော်ဒါကြောင့်နံပါတ်1ကြောင်ကျူတီတဲ့ဉာဏ်နံပါတ်2ဘာလဲကြောင်ကျူတီတဲ့ဉာဏ်ကြောင်ကျူကိုတည်ရဘယ်သူတည်တော့ဝိသေကိစ္စကြောင်ကျူကိုတည်ရဘယ်သူတည်ဝိသေကိစ္စဟဲ့ဝိသေကိစ္စတည်ပါလားကဲစိတ်ကိုစိတ်ပဲလို့တည်တဲ့အတွက်ကြောင့်မလို့မြင်ရင်ကြားရင်ကြားစိတ်မွေးရင်နာရင်နာစိတ်ရှူရင်ရှူစိတ်ရှာရင်အောင်ရင်အောင်စိတ်ဥယင်ဥစိတ်ရားရင်ရားစိတ်စိတ်ကိုစိတ်လို့ပြလိုက်တဲ့အတွက်ကြောင့်မလို့ငါရှုတယ်ငါဆိုင်တယ်ငါမြင်တယ်ငါကြားတယ်ငါအောင်တယ်ငါကျင်တယ်ဆိုငါဆွဲတိတိလာအောင်လားလာအောင်ပါဘုရားဘယ်သူပြုတ်တာလဲဘယ်ကြီးပြုတ်တာဘယ်သူပြုတ်တာလဲဘယ်ကြီးပြုတ်တာပါခန္ဓာပေါ်ပါရောက်လို့စိတ်ကိုစိတ်မှန်သိရင်ဘယ်လိုပြောအဲ့ဒီစိတ်ကအလိုလိုပါလားအကြောင်းကျိုးလားအကြောင်းကျိုးပါအကြောင်းကျိုးပါညာရှင်တော့ဘာတဲ့စိတ်ကိုစိတ်ပဲလို့သိလိုက်တော့ဘယ်လိုပြောအဲ့တော့အကြောင်းကယောအကျိုးကနာအကြောင်းကယောအကျိုးကနာအခန္ဓာနဲ့အတိုက်အတန်ကယောအပွင့်တတ်ကနာအခန္ဓာနဲ့အတိုက်အတန်ကယောအပွင့်တတ်ကဒါကြောင့်မလို့နာမ်ပြကြောင်းနှစ်ပါးဉာဏ်ပြကြောင်းနှစ်ပါးအာယုန်နဲ့ဒွာရပြောပါလေရောအာယုန်နဲ့ဒွာရအခန္ဓာကဒွာရအတိုက်တကအာယုန်အခန္ဓာကဒွာရအတိုက်တကအာယုန်အဲ့ဒီအာယုန်နဲ့ဒွာရကအကျာဟောပေါ်လာတဲ့စိတ်စိတ်စိတ်ဆိုတဲ့အပွင့်တကအကျိုးအကျောင်းကြောင့်ဗာဖြစ်တာလေအကျောင်းအကျိုးယုံနဲ့နဲ့ပြောကြောင်ကျိုးယုံနဲ့နဲ့ကြံပြောကြောင်ကျိုးယုံနဲ့နဲ့အကြောင်းအကျိုးပေါ်ဉာဏ်ရှင်တော့ဘာတဲ့စိတ်စိတ်ကစားတဲ့ယုံနံကိုအမှန်တီးတော့ဘာပြုတ်ဧတိပြောအကြောင်းအကျိုးပေါ်ဉာဏ်ရှင်တော့ဘာတဲ့စိတ်စိတ်ကစားတဲ့ယုံနံကိုအမှန်တီးတော့ဘာပြုတ်ဧတိပြောမှန်တာအကြောင်းအကျိုးကိုသိဝိသေကစားတဲ့စိတ်ကိုစိတ်လို့ကြည်တာကိုနာမရူပပရိစ္ဆေဉာဏ်လို့ခေါ်တယ်မြန်မာလိုဉာဏ်ယုံနံတိရဲ့ဉာဏ်ဘာဉာဏ်လဲယုံနံတိရဲ့ဉာဏ်ဒီဉာဏ်ကဘုရုကိုဖြုတ်တာလေဘုရုကိုဟာဒါကြောင့်ကျောင်းကျွတ်တိတဲ့ဉာဏ်ကဝိသေကိစ္စကိုသတ်တယ်ယုံနံတိရဲ့ဉာဏ်က
ဒိဋ္ဌိကိုဖြုတ်တယ်အဲ့လိုဒိဋ္ဌိနဲ့ဝိသေသစ္စာကိုအတိညာနဲ့ဖြုတ်ပြီးတော့မှခန္ဓာပေါ်ပါရောက်လို့ရတယ်ဟဲ့အဲ့ဒါဆိုရင်တော့ဒိဋ္ဌိနဲ့ဝိသေသစ္စာအတိညာနဲ့ခွာပြီးရှုတဲ့ဝိပဿနာလीအာကြည့်တဲ့ဝိပဿနာဘာဝိပဿနာအာကြည့်တဲ့ဝိပဿနာဟာအာကြည့်တဲ့ဝိပဿနာဒီကုသိုလ်လည်းရာနိဗ္ဗာန်လည်းရာပြောကုသိုလ်လည်းရာနိဗ္ဗာန်လည်းရာအလုံးတော့ပါလားဒါကြောင့်မလို့စိတ်စိတ်စိတ်ဘယ်စိတ်ကလေးပဲပေါ်လာပေါ်လာအလုံးလုံးပေါ်လာလားအကြောင်းကျိုးလားအကြောင်းကျိုးပါဗျာအကြောင်းကျိုးကလည်းတိစေယယုတ်နံဆိုတာလည်းတိစေယရှုစရာဆိုတာကဖြစ်ပြဲရှုစရာကဖြစ်ပြဲယုံနာကတိစရာအကြောင်းအကျိုးကတိစရာဘယ်ချိန်သိရမလဲမေးရင်တရားအာမထုတ်ခင်ကျူတိရမှာဟိုတရားအာထုတ်နေတဲ့အချိန်ကျတော့ယုံနာယုံနာသွားလို့မခွဲရရှင်းလားလက်တွေအာထုတ်နေတဲ့အချိန်မှာအကြောင်းအကျိုးအကြောင်းအကျိုးသွားပြီးတော့မစင်ခြင်းရတကယ်လက်တွေအလွတ်လွတ်နေတဲ့အချိန်မှာအကြောင်းအကျိုးကိုစဉ်းကျင်တာလို့ယုံနာကိုကြောက်ရမှာသုံးတတ်နေတာဆိုလို့ရှိရင်ဉာဏ်အောက်ကျသွားတယ်။ကြောင်းကျိုးယုံနာကိုသုံးတတ်နေတာလေတမထအစင်။ဘာအစင်။တမထအစင်ပါ။ဒါကြောင့်အကြောင်းအကျိုးဆိုတာကလည်းသိစေရ။ယုံနာကလည်းသိစေရ။ဘယ်အချိန်သိရမလဲ။တရားအမထုတ်ခင်ကျူတိရ။ပြောတကယ်လက်တိတ်အာထုတ်ပြီဆိုတဲ့အခါကျတော့တို့တကယ်ရှုရမှာကပါတော့ဖြည့်ပြည့်ဖြစ်တကယ်ရှုရမှာကဖြည့်ပြည့်တကယ်ရှုရမှာကဖြည့်ပြည့်ဒါကြောင့်ယောဂီတို့အခုလူတွေလားလူရှင်တွေလားလူရှင်တွေပါဒါကြောင့်လည်းအတူတူပဲပြောလိုက်မယ်ရှုနေတော့ကဘာစိတ်လဲရှုတယ်ရှုလည်းပြီးတော့အဲ့ဒီရှုတဲ့ကလေးရှင်တွေလားရှုပါဘူးခင်ဗျာပြီးတော့ဖြည့်ပြည့်ပါဒါကြောင့်ရှုတော့ကဖြည့်ရှုလို့ပြီးတော့ဖြည့်ဆက်နေတော့ကဆက်လို့ပြီးတော့ရှုနေတော့ငာရှုလို့ပြီးတော့ဆက်နေတော့ငာဆက်လို့ပြီးတော့အဲဒါကြောင့်ဝိနည်းလေးဆုံးသွားရင်မရှိတော့ပါလားထွက်လေးဆုံးသွားရင်မရှိတော့ပါလားဝိနည်းလေးဆုံးသွားရင်ထွက်လေးလေးဆုံးသွားရင်အဲ့တော့မရှိတော့ပါလားလို့ဆုံးတဲ့ချက်ချနေတော့ဝိနည်းဝိနည်းမှမတိပဲနဲ့ဝိနည်းဆုံးပြီးဆုံးတဲ့ချက်လို့ရမလားထွက်လေးထွက်လေးမှမတိပဲနဲ့ထွက်လေးဆုံးတော့ဆုံးတဲ့ချက်လို့ရမလားမြန်မာလိုပြောရင်အဖြစ်ကိုမမြင်မဲနဲ့အပြက်ကိုဆုံးတဲ့ချလို့အဖြစ်တာဖြစ်မှန်းဒီမှာပြက်တာကိုဆုံးတဲ့ချလို့ရအဲ့ဒါကိုဥတ္တယဝရဉာဏ်ဥတ္တယကဖြစ်တာကိုသိတယ်ဝရကပြက်တာကိုလည်းဆုံးရချက်ချနိုင်တယ်ဒါရှုလုံးကဖြေရှုလို့ပြီးတော့ဖြေဆက်နေလုံးကဖြေဆက်လို့ပြီးတော့ဖြေရှုနေလုံးကဘာစိတ်တော့ဆုသေးလို့တည်တော့ဗာလိတိစင်တက္ကာယတိစင်ဆုသေးကလေးနဲ့ဟောဝိလိလေးလေးဆုံးသွားရင်ဆုသေးကလေးရှိသေးလားရှိပါဘူးမရှိတော့တာလေးကိုပြလိုက်တော့ခိုင်းတယ်မြဲတယ်ဆိုတာယူလာအောင်မလားအပြက်ကလေးကိုမြင်လိုက်တော့တက္ကဒတိစင်အပြက်ကလေးကိုမြင်လိုက်တော့တက္ကဒတိစင်ပါပြည့်ပြီးရောလားအစာကိုလားအစာကိုပါဆုသေးကလေးချုပ်ပြီးရင်ရှိုင်းစိတ်ကလေးအစာကိုဆုသေးကလေးချုပ်ပြီးရင်အစာထုတ်တာလေးသိလိုက်လို့နောက်ထပ်အစာထုတ်တဲ့စိတ်လေးကိုဟောဒါရှိုက်စိတ်လေးအစာထုတ်တာပါလားလို့လဲရှိုက်စိတ်လေးအစာထုတ်တာကိုသိလိုက်တဲ့အတွက်ပြက်တယ်ဆိုတဲ့ယူလာအောင်မလားဘာတိတိပြောဟောစေတာဒိဋ္ဌိပြောဘာတိတိပြောဟောစေတာဒိဋ္ဌိပြောပြန်ပြောမယ်အဖြစ်ကလေးကိုမြင်လိုက်တော့ဟောစေတာဒိဋ္ဌိစင်တယ်အပြက်ကိုမြင်တော့သန္တရာဒိဋ္ဌိစင်တယ်အဖြစ်ကိုမြင်ရင်အပြက်ကိုမြင်ရင်ဖြစ်ပြက်မြင်ရင်တတနာဒိဋ္ဌိနဲ့ဩစေတာဒိဋ္ဌိစင်တယ်ဖြစ်တာလည်းစိတ်ပြက်တာလည်းစိတ်လို့စိတ်ကိုစိတ်မှန်သိလိုက်တော့တဏ္ဍာယဒိဋ္ဌိစင်တယ်ဖြစ်ပြီးပြက်တာသူများအမြင်မဟုတ်ကိုယ်တိုင်အမြင်မဟုတ်လို့တန်တရာဝိသေသဘာရောပြီးတော့သိတယ်ဒါကြောင့်အရှုခံကဖြစ်ရဲ့ဟောရှုနေတဲ့ဉာဏ်နဲ့မှဉာဏ်သုံးပါလို့မပါဘူးလားရှုတဲ့ဉာဏ်ကမဲအဲ့လိုဖြစ်ပြနေမဲ့နဲ့ကတ်တဲ့ဒိဋ္ဌိသုံးလုံးတေသွားတာကဘာသစ္စာတေတာလဲသမုဒိယသစ္စာအဲ့တော့သမုဒိယသစ္စာလေးကင်းနေတာကိုနိရောဓသစ္စာသစ္စာနဲ့ချက်ဖြစ်ပြလည်းမြင်ဒိဋ္ဌိနဲ့ပြောသစ္စာနဲ့တန်ဖြစ်ပြလည်းမြင်ဒိဋ္ဌိနဲ့ပြောသစ္စာနဲ့တန်ဖြစ်ပြလည်းမြင်ဒိဋ္ဌိနဲ့ပြောသစ္စာနဲ့
imina panganya nena nama ngaga domi badako bauda tadri lada tada lada berikan niya dagatiko sulat lota bangun nama hadir kalau jenis yang bagus roh jadi sesiye telah hongku ya cosel kunne mati di jawa sulat lota bangun syukir nyamalu doai sulat lota bangun nama beja pong dime buku ya syuni sulat syedjen lemnyenye dedi le biote tisa le tane yo syedjen lemnyenye เดี๋ยวเลยเดี๋ยวเลยติสาเลยตะเจ้าโคตองเจ้าเลยตะเจ้าโคตองเจ้าเลยดีเลยอธิตรงมาเนี่ยมีมาตาเลยเองไอ้สุนีโหสุลาตอตาปันโนสุนีบรรดุไปได้สุนีเลยสุนีพยาไปได้สุนีบรรดุไปได้สุนีพยาไปได้สุนีบรรดุไปได้สุนีพยาไปได้สุนีฮะพยาไปได้สุนีไกลเลนา เนี่ยตรงนี้เสร็จตองชับดีนี้เสร็จได้เตียกว่าลูกโมกงูลูกตาเปียวอ่ะอแมมูยิงก็รอญาติสวัสดีครับมูยิงก็รอบาเลยเหรอญาติสวัสดีครับอ่าลูกตัวบ่เลยล่ะครับเอ้ยนะครับพญาปี้เนี่ยล้านเสร็จได้ติติจัดๆปริยัตินะอัญญีตาตั้วโดตุลาบาลูกสิทธิ์ตาจังก็รู้ดีกว่าก็รอบาตีโกเตียแม้นโซแม้เจจาจั่นแต่จิ้นเสร็จชุบมัดเสร็จอลุเสร็จบ่นะพญามาสะออมแม้ นายสิตัวลูกตัวเจ้าสุดยาอาลุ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 อ